दिगनी नठाउने सच्चकुनी चनवाईला तोंसे नटिये नी कवाई पठान बिसिया नी दिदा तेना उजेनो आरामना बिसी अजेन मनिया रा उजेनो आरामना बिसी आरामना बिसी सौंदली ने प्योजना ली चा आरामना बिसी यारो आयोनी म्यूम्यू तड़वारी हो निश्चय जाऊं ब्योगेरो म्यासी ने बदलूले ठेया मा नाने बदलूले बाले ठेया में म्यासी नाना ले या कुसे ने बदलो कोलों ठेया मा मो नो अलू ठेया में निया मा मिमिरो आरामना बिसी ने ने ना राशिया से यारो इडी येगेरे साली री उसे यारो डिगा दोंबी वारे म्यासा भी आगा ममीन दे या ตุยดอกะปมาตุกันนี่มันมีเนี่ยซะอกุตุเพิ่มไม่อายุนี่บ่อกุตุเพิ่มไม่อายุนี่โหเมียไปสู้ยินเนาะกูกูกูบาลุแลอกั้นลุมาพี่รอไม่จีเน่ลุดิลุပြောတာပါน่ะอกุตุอายุนี่อกุตุเนี่ยปัดตะลุมีเสียรีเมียเมียมาสู้ลุสิเนาะกูกูกูบาแลอกั้นลุตบอทาพี่ซะนี่ไลแต่ไม่มีอูสู้ได้อันนี้เนาะน่ะอะเรงโหอะเจนโห มาดันนี่สกายเน็ตก็เลยย้ายดิเปลี่ยนล้วนมาဥစ္စာဖြစ်တော့ဖုန်းนี่ပိတ်ထားပြီးဘူးနော်ဒါဟိုတပြစ်ပါတယ်အတန်ဒီပါသွားမှာဆိုလို့ပါနော်ဒါဗျာစกายเน็ตก็လည်းပြန်လွှင့်มาဆိုတော့တယ်လီဖုန်းလေးတွေပိတ်ထားပြီးပါလို့နော်ဒါဗျာဆိုင်းလင်းလောက်ထားပြီးတော့နောက်မှာမက်ဆေ့ပြန်ဖို့ဗာလဲမစ်ကောကြည့်ပြီးတော့ပြန်ပြီးတော့ဆက်ပေးကြပါနော်အလိုနေ အတန်ပြန်လွှင့်ရမှာဖြစ်တော့เนาะဆရာကဲကောင်းပြီမမြင်သိရတွေ့သောအခါပမာသူကံဒီဒါတော့မြတ်စွာဘုရားကတတ္တဝါတွေကိုအကုသိုလ်နဲ့နိုင်သမျှနေအောင်အကုသိုလ်အာယုန်ဤတတ္တဝါတွေရဲ့တန်တန်ဝင်မလာနိုင်အောင်ဆိုပြီးတော့ဗာလဲဘယ်လိုနေဘယ်လိုထိုင်ဘယ်လိုစားဘယ်လိုသွားနော်ဒါဘယ်လိုလုံးဆိုပြီးတော့မြတ်စွာဘုရားညွှန်ကြားတဲ့အချိန်မှာ ညွှန်ကြားချက်လေးလည်းတစ်ခုပါပဲဗျမမြင်သိရပါလဲတွေ့သောအခါပမာသူကံဒီအကန့်လွန်နေလိုက်မမြင်ဘူးလို့ဦးဇင်းတို့ဟိုတရက်ကပြောတယ်မလားအမတ်ကြီးလေပရောဟိတ်မတ်ကြီးရပါလဲဘယ်နှစ်တောင်မှအကန့်လွန်နေရအေးဗျာ16နှစ်လောက်နေရတာအဲ့လောက်မနေတော့မှအာကုသူအာယုန်လေးတွေတွေ့တဲ့ခိုက်လေးတွေအကန့်လွန်နေလိုက်ခဏအောင်တော့အကန့်လွန်နေလိုက်ရင်ဗာလဲခဏတစ်ဖြုတ်နေလိုက်တာနဲ့အများကြီးသက်သာအောင်တော့အများကြီးသက်
गलो मयू मै जा नो तमें दू आऊ फेबू यारी लाइसा जम भी पाले चीनी याद लु फे नगुदूरी गुड मवन से जे नो कमी ली याओ हानु सौली कुलुदी ना कू आगुदूरी मका पाले लो आऊ ना अरा मामलाई फेसबुक जी वाले ए कौलो जी ना अरा मम्मी ली याओ हानी सौ वाले श्याली गुलू दी तारी नागा मजा दें चौदो खा मजा दें चादो खा पमा ना पेनी मजा दे ना जा रे खा जाए ले बलू ले कुगो ना पेनी रे लू तो बोठा मचा उलू वाले ना ना मठाने तुम्हारी बात कहा प्यो ने टूरू टूरू ने अरे मैं चा चिलू पाले तो आरो ना सुन भी ना ठावने नाम ठावने ना रहा पाले एरा मेरी नाम ठावने बजू ने टू बजू चाउ प्योली मैंने टूरे ना सुन भी पाले ना ठाव लाए उमा भे बजू सी दुआ नो बजू चाउ जाया मे ना रहा ए भे दुआ लु सी नो बजू चाउ नी दिया मे तुम्हें ये पाले सुरो अटें फें सू पाले चा चीने ना ठाउ चीने ना रहा अरा प्यो बो प्यो पे सुलू सी आया पा रे पाले प्यो जा रे टिया सा भी पाले टिया आया पा या प्यो रे सगा ठाउ भी रे ना ए प्यो ना हेलो सुरो हेलो आ रिया प्यो प्यो बा
loga zagale si de mala. Zagar zagar bioba mia. Sati bia. Adem ni baro ali. Namia mia mia bioro ali. Adem ni bia bola de. Mencina dari le balai bola de. Zagar zagar bioba mia. Zagar zagar sati bia. Dia dia hoba mia. อ๋อဥစဉ်ရဟိုတယ်ဘုန်းကြီးသိတယ်တရားတွေကဗာလဲပါဠိယတရားတွေကတရားတွေဟောပါများတော့เนาะဟောမဲ့လူဆိုတော့ကြက်ထားတာဗောဗျာအဲကြက်မှအဲ့ဒါလေးရှိတော့တရားတွေကဗာလဲပါဠိယနော်ပါဠိမကြတဲ့ရာကြားတော့ကပမာနာပင်ဒီအပင်လူနေလိုက်နော်ဟာခင်ဗျားနားမပြောနေကြတာလीခင်ဗျားမသိလိုက်ဘူးလား อ๋ออนามานี่ภิโรไม่จ้าบ่าวอ๋ออนามานี่ภิโรไม่จ้าอูล่ะไม่จ้ากองล่ะสุเนาะน่ะนาปิ้นดุลูนี่เด้น่ะอายุไม่ใส่นาภิโรไม่เปียวตื้นหยาเปียวซอขาปะมาตุอะดีไม่เปียวตื้นหยาเปียวผู้จ่มล่ะรู้สิยังเลยเว้เด้อ่าๆลูนี่ล่ะอ่าลาเมนี่ภิโรน่ะเปียวซุลูไม่เปียวตื้นน่ะหรอบ่าแลเปียวสิจินลูกูลาเมนี่ภิโรรู้สิยังกูก็แลเว้ไม่เปียวตื้นน่ะอีไม่เปียวจินอูสุดะคาจาบะลูนี่ล่ะ อ่าหลูนี่ล่ะน่ะอะสรแล้วบาเลยอกุตุเนดว่าไม่ปิ้วตื่นหยาจုံน้อกาปะมาฉิเนตะตุดีเด้ไม่ปิ้วตื่นน่ะดิปิ้วลงมาเลยสรุษิยเลยเว้กูอ่ะฉิเนนี่ได้หลูเนาะล่ะไม่ลงไหนไม่ตั้วไหนไม่ลาไหนได้หลูหลูบาเลยหนีไล่เด้ฉิเนได้หลูเบลูเนี่ยไม่ตั้วตื่นเนี่ยเนี่ยบ่เนาะไม่ตั้วตื่นเนี่ยเนี่ยตั้วไข่เนี่ยสิไม่รู้ดูอ่ะหนาดีดา ဘလို့မသွားလို့ပါလဲမရဘူးပေါ့เนาะဒီလိုပေါ့အဲ့လိုရှောင်ရမှာပေါ့တဲ့เนาะအဲဒါကဘယ်နှခုပြီးသွားပြီလဲမမြင်သင့်ရာရယ်မကြားသင့်ရာရယ်မပြောသင့်ရာမပြုသင့်ရာရယ်လေးခုရှိသွားပြီเนาะအဲ့တော့ဟိုအနတ်တို့အရာသင့်တို့အရာသာတို့အတွက်တော့သူကရေးတော့မထားဘူးเนาะအဲ့ဒါအနတ်ရာတော့လာမနန်နဲ့လို့လည်းမရဘူးသူကသူเนาะဒါပဲ အဲ့ဒါအစားတောက်ကြတော့မစားသင့်ရတွေ့တော့ခါဘယ်လိုနေရအောင်ဟမ်အဲ့ဒါအဲ့ဒါသူအဲ့ဒီလင်ကတော့မပါဘူးပြည့်နေရောနော်မစားသင့်ရတွေ့တော့ခါဘယ်လိုနေရအောင်ဟမ်ရှောင်းလေးဝေးဝေးမူးရစီပြေနော်ရှောင်းလေးနာရာအဲမစားသင့်ရကြုံတော့ခါပမာဘိုင်ဝါ ไผว่านี่แหละหลูๆเปล่ามาบ้าซะว่านี่บีบาแล้วไผปิดนี่หลูบามันดิหลูไม่ซ้าอ่ะญีญีอ่ะมาบ่เนาะไม่ซ้าเนี่ยไม่ซ้าเนี่ยน่ะเปลี่ยนนี่ดิสับยาก็ว่ากูจะไฉ่ดหลูดาสับนี่นะเนี่ยล่ะตีดูประมาณญีญีตาบาแล้วณีบาอุตรีอกุตุไม่ผิดอย่างบาแล้วญีญีลีบาแล้วณีจาหลูเปล่า အဲ့ဒါဘသူကဟောတဲ့တရားလဲဆိုကစ္စည်းထီမြတ်ဟောပြလက်မှတ်လီတဆုံးဒီဆိုအရှင်ကစ္စည်းမထီဟောတဲ့တရားညဇ္ဇဗျာရဲ့တရားတော်ဒီမှာညဇ္ဇဗျာကိုယ်တိုင်ဟောတဲ့တရားတွေရှိတယ်လို့တာဝကတွေဟောတဲ့တရားတွေလည်းပါလဲရှိပါတယ်အဲ့တာဝကတွေဟောတဲ့တရားဆိုတာလဲညဇ္ဇဗျာရဲ့တရားတော်ဘာလဲမှီပြီးတော့ဘာလဲဟောရတဲ့တရားတွေဖြစ်ပါတယ်အဲ့လိုဆိုတဲ့အခါကျတော့ညဇ္ဇဗျာကဟုတ်တယ်ကစ္
အေးစိတ်တူကျေပြောတာမှန်နေဟိ။ဟောရှင်မြတ်စွာဘုရားလက်ထက်ကလေစိတ်တူကျေတို့ဘာလို့ဆိုတာလဲဘယ်။သူတို့ကယဟန်ဒီဟူတရားဆွေးနွေးတယ်။ယဟန်ဒီဟောတာကိုလည်းသူကတည်တည်ချာချာဗာလဲ။ချာချာနာနာနားထောင်နေ။အကယ်၍ယဟန်ဒီမတိလို့နားမလဲလို့မပြောနိုင်တဲ့အရာဆိုရင်တပည့်တော်ဒီလိုဒီလိုတော့ထင်နေဖျား။ဆိုပြီးတော့စိတ်တူကျေရပါလဲ။အဲ့လိုလျှောက်လိရှိတယ်။ သူကတော့ဒီတိုင်းထင်တာပဲလို့အဲ့ဒီလိုသူရဲ့ထင်မြင်ချက်ကိုပေးတယ်အဲ့လိုပေးတဲ့အခါမှာမြတ်စွာဘုရားစီရောက်လို့မြတ်စွာဘုရားဟုတ်တယ်စိတ်တူကျေပြောတာမှန်တယ်ဟေးဆိုရင်အဲ့ဒါမြတ်စွာဘုရားကဘာလို့ပြလိုက်တာလဲ။ရကုံမဲ့ပြလိုက်ပြီအဲ့ဒါတောက်ခံချက်ပြလိုက်ဆိုတော့အဲ့ဒါဒီပင်ဘာဖြစ်သွားလဲဖျားဟောလို့ဖြစ်သွားတာပဲ။အခုရှင်ကစီတွေဟောတယ်ဆိုရင်ရှင်ကစီတွေဟောတာမှန်တယ်
ဒီတော့ဒီနေရာမှာဒါပါတော့ဗျာမြတ်စွာဘုရားကအရှင်ကစ္စည်းထေကသူတို့မြို့သူတို့အရသူတို့ဒေသမှာ
အရှင်ကစ္စည်းမထေရ်ဘယ်ပါလဲဆိုတော့အမီတော့တရားဟောခိုင်းအရှင်ကစ္စည်းမထေရ်ရဲ့ဒေသမှာဘာလဲအဲ့ဒီမြတ်စွာဘုရားကိုပြင့်တဲ့ခါမှာမြတ်စွာဘုရားအရှင်ကစ္စည်းမထေရ်ကိုအသင်ပဲအဲ့ဒီမှာတရားဟောလိုက်တော့အသင်ပဲသာသနာပြုတော့အသင်ရဲ့တာဝကပရိသတ်တွေဖြစ်တယ်နားလားအဲငါဘုရား ตั้วบ่มรู้อะผู้เออตุ้ยตาวกะมะถีเนี่ยปี้ซี้แม่นัตเนียสุรุษิงตาวกะมะถีเว้ยบาละเอตาตนาปิゅไคไล่ดอเนาะจั่วไคไล่ดอบ่เออแล้วสรอกเออเมษะพะยาก็อศีกิสีมะถีอะอากูพี่รอนะอะตุเตตะมาตาตนาปิゅไคมาดิแต่อย่างนี้อศีกิสีมะถีก็เลยไอ้ตู่ฮ้อท่าได้เตียรี่บาละชีบานะนะแกเราอุเซนว่าอากุตุไม่ผิดอ๋อ ဘာလဲဆိုတော့မြင်စရာဘာလဲကြားစရာဘာလဲပြောစရာပြုစရာအမျိုးမျိုးဒီမှာအာဟုတုဖြစ်မဲ့မြင်စရာဆိုရင်လည်းဘာလဲအကန်းလူနာတာအာဟုတုဖြစ်မဲ့ကြားစရာတွေဆိုရင်လည်းဘာလဲနာပင်နာအပင်လူနေလိုက်မယ်အာဟုတုဖြစ်မဲ့အပြောဒီပြောရမယ်ဆိုရင်လည်းပဲသူအလူဘာလဲနေလိုက်မယ် အာဟုတုဖြစ်မဲ့ပြုမှုစရာတွေဆိုရင်လည်းဗာလဲခြိနေသာသူအနေနဲ့ဘာမှမလုပ်နိုင်တဲ့လူအနေနဲ့နေလိုက်မယ်နောက်တစ်ပိတ်ဆုံးတော့ဗာလဲဆိုတော့အရာရာမှာတည်သူပမာငြိမ်ငြိမ်သာနေပါဟုတရီတဲ့နော်အရာရာတိုင်းမှာဥစဉ်တော့ပါကျင်နေပြတခါကြတော့နော်အရာဘာမှမဟုတ်ပဲနဲ့အာဟုတုအချောင်းဝင်ပြီးတော့ယူတယ်မဟုတ်လိုက် ပါမမဟုတ်ဘဲနဲ့အာဟုတုအချောင်းဝင်ပြီးတော့ယူတယ်မဟုတ်လိုက်ပါမရေမဟုတ်ဘူးဖေ့စ်ဘွတ်မှာကြည့်ပြီးတော့ကိုယ်ကလည်းပဲမကျင်တတ်တာကျင်တတ်တာတွေဥဒုံဝင်ပြီးတော့ဘာလုပ်လဲဝင်ပြီးတော့ကွန်မန့်နဲ့လုတ်တယ်ပါပါလဲအဲအဲ့ဒါတွေဝင်လုတ်တော့အဲ့ဒါတွေမှာလဲအာဟုတုဖြစ်လားမဖြစ်လားဖြစ်တယ်ဗျာအာဟုတုဖြစ်ဖို့ရန်လွယ်ပဲဟုတ်နော်အာဟုတုဖြစ်ဖို့ရန်လွယ်ပဲဘ
တယ်မှာဘာလုပ်နေကြလဲအာဟုသူတွေတိုးနေကြနော်အာဟုသူတွေတိုးနေကြတော့တိတ်ပြီးတော့မမြင်မကြားတဲ့ခါကျတော့ဘာလဲအာဟုသူတိတ်မဖြစ်ဘူးအခုကျတော့မြင်ရကြားတော့အာဟုသူဘာလဲပူဖြစ်တာပေါ့နော်အဲ့ဒါကြောင့်မလို့အာဟုသူအလကားမယူခြင်းညနဲ့တဲ့အာဟုသူတိုးမဲ့ရတယ်ပေါ့နော်အဲ့ဒါမျက်စိနဲ့လည်းဆင်ခြင်မျက်စိနဲ့ဆိုင်ရလည်းဆင်ခြင်ဗါလဲနားနဲ့ဆိုင်ရလည်းဆင်ခြင်မျက်စိနားနာလျာကိုယ်စိတ်အကုန်လုံးဆင်ခြင်ပြီးတော့နေထိုင်သွားနိုင်မှနည်းနည်းတက်တာမေးပြရတယ်နော်မနေ့ကရေးပြထားတဲ့တဲမှာဦးဇင်းတို့တချို့လင်္ကာလေးတွေရှိပါတယ်ပုဂ္ဂိုလ်ကိုမြင်တတ္တဝါကိုမြင်ပြညတ်ကိုမြင်ရင်ဗါလဲပြမစိုးဝင်တဲ့ဉာဏ်မြင်ဆက်ဆက်ပရမတ်ဝိပဿနာဘာဝနာပွားကြရည်ဒိဋ္ဌိနဲ့ဉာဏ်နှစ်တန်အာဒီပွားပယ်နည်းကိုနေတိရရကျူးလုံလိုက်မချယံကာစင်မကွာပဲနှရွာ၆တန်းမြမဆန်သည်အဘောဆန်တဲ့တော့နိဗ္ဗာန်ရောက်စီဆင်ကဲသည်ဆိုတော့ဟုတ်လားသူကတကယ်တော့ပြောချင်တာကတော့ဦးဇင်းတော့မဉ္ဇဏ်ဘုညံဆိုတဲ့လောကုတ္တရာတရားဒုတိယမြတ်ကြီးရကျင်တဲ့အခါမှာအမြင်နှမျိုးမှာပညာအမြင်နဲ့ပရမတ်အမြင်လို့နှစ်မျိုးရှိရမှာဥစဉ်တော့ပရမတ်အမြင်ရမှလောကုတ္တရာဉာဏ်တုဉာဏ်မြတ်တွေကိုရပါတယ်။နော်ဗါလဲပရမတ်အမြင်ကိုမြင်နိုင်မှလောကုတ္တရာမဉ္ဇဏ်ဘုံဉာဏ်ဆိုတဲ့လောကုတ္တရာတရားတုတရားမြတ်တွေကိုရပါတယ်တဲ့ပညာအမြင်မြင်နေတော့ဗါလဲလောကုတ္တရာတရားတုတရားမြတ်တွေကိုမရဘူးသို့တော့မိမိတို့ကပညာအမြင်တန်တယ်ဆိုလို့ရှိရင်တော့တဲ့ပညာအမြင်တန်တော့ပညာအမြင်နဲ့ဆိုရင်တော့ဦးဇင်းတို့ကပုဂ္ဂိုလ်ရဲ့တတ္တဝါရဲ့နားလားအမျိုးသားရဲ့အမျိုးသမီးရဲ့ဘာရဲ့ညာနဲ့ဒီလိုပုဂ္ဂိုလ်ပဲမြင်လို့ရှိရင်တော့ပြမစုဝင်ဆိုတာပြမစုတရားပွားပြီးပါမေတ္တာပွားပြီးပါပုဂ္ဂိုလ်ဒီပုံမှာကရုဏာပါလဲထားပြီးပါမုဒိတာပွားပြီးပါဥပိ္ခာတရားလေးနဲ့အလေအလတ်ပါလဲရှုမြင်များဆိုတာအဲ့လိုရှုမြင်ဦးဇင်းတို့အာဟုတုပဲမရောက်တော့ဟုတ်လား။ဩဘသူပဲပုဂ္ဂိုလ်ပဲဘသူဆိုရင်ဒါဩဘသူကျမ်းမှပါစီ။ဒါပုဂ္ဂိုလ်အနေနဲ့လေ။အာကိုယ့်ရဲ့
ဟလာဆရာသမားတွေမြတ်တာပို့တယ်မိဘတွေကိုလည်းမြတ်တာပို့တယ်ထားပါတော့မိဘဆိုတဲ့အနေနဲ့မြင်တော့ပညာမြင်ပဲလीမိဘဆိုတဲ့အနေနဲ့မြင်တယ်ကိုမိဘကိုဆရာသမားအနေနဲ့မြင်တယ်ဆိုရင်အဲ့ဒီပညာအမြင်နဲ့ဆိုရင်တော့မြတ်တာပွားပြီးရင်အဲ့ဒီပုဂ္ဂိုလ်နဲ့ပတ်သက်ပြီးကိုယ်ပါရတယ်ကုသိုလ်ရပြမစုတရားပွားများတဲ့အတွက်ဗါလဲကုသိုလ်ရပရမအမြင်တို့မမြင်နိုင်သေးဘူးနော်ပရမအမြင်မရောက်သ
ကိုပစ္စည်းလေးပါနဲ့နားတာထောက်ပံ့လူတန်းတဲ့လူတွေကိုပါလဲမြေတာပူရတယ်ဆွန်စားရင်တော့ဘာဆွန်စားရင်နဲ့ပါလဲဆိုတော့မြေတာပူကြရတယ်မဟုတ်လားညားတာမြေတာပူရတယ်ဘုန်းကြီးတွေမှာအဲ့ဒါအဲပစ္စည်းလေးပါလူတန်းတဲ့ပုဂ္ဂိုလ်ကြီးကျမ်းမာဘူးချမ်းသာဘူးနားတာအမျိုးမျိုးအန္တရာယ်ကင်းဖို့ဒီမြေတာပူပြီးမှစားရတယ်ဆိုတာဒါ ကိုယ်လူတဲ့တန်းနဲ့ပစ္စည်းလေးပါနဲ့ထောက်ပံ့နေတဲ့နားတာဒါကတော့မှတွေပေါ်မှာပါပြမစူတရားနဲ့ပါလဲအေးမေတ္တာပွားပြီးတော့မှစားတယ်ဆိုတဲ့ခါကျတော့ပရမတ်အမြင်နဲ့မဟုတ်ဘူးလေဒါပါအမြင်ပဲလေပညာအမြင်နောက်ကိုပစ္စည်းလေးပါနဲ့ထောက်ပံ့နေဆိုတဲ့လူတွေကိုပြန်ပြီးမေတ္တာပွားပေးတာဒါပညာအမြင်ပါပညာအမြင်ဖြစ်ပေမဲ့လို့ဒီပညာအမြင်ဟာပြမစူတရားနဲ့ပါလဲဆက်နွယ်တဲ့အတွက်ကြောင့
Pinya amin asema bo. Brahma amin asena suyin no lebe. Brahma amin no vipadana nyani pibhavi bale. Menyan punyani tiyane na bo. Tayam lu uzenu. Lokama de kali jaro. Yore zagashi deli. Logodra nyanu nyamya di doga. Brahma sama juji de. Brahma sama. Brahma amin dama lu yora. Logodra nyanu. Logodra adwa lu bebe yolai bara. Logodra. ညာညဉ့်ညံ့ညက်ဒီရဖို့အတွက်ပေါ့လောကုတ္တရာအတွက်ဆိုရင်ဗာလဲပရမတ်ဆံမပရမတ်အမြင်မဗာလဲအကျိုးရှိအကျိုးကြီးတယ်လောကီအကျိုးအတွက်ကြတော့ပညာဆံမအကျိုးကြီးတယ်ဟောဒီလိုလဲပြောသေးတယ်ဗာလဲလောကီအတွက်ဆိုရင်တော့ဗာလဲပညာဆံမအကျိုးကြီးတယ်လောကီမှာပရမတ်ဆံယုံနဲ့ပရမတ်ဆံလို့မဖြစ်ပြန်ဘူးဦးဇင်းတို့ကဗာလဲဆိုတော့ ကိုမိဘနဲ့အခြားသူနဲ့ဆိုရင်ကိုမိဘကမိဘဆိုတဲ့ဂုံတတ္တိတွေမရှိဘူးလားဂုံတတ္တိတွေရှိတဲ့အတွက်မိဘဆိုတဲ့ဂုံတတ္တိကိုမိဘလို့ပြည့်ညက်နေတဲ့မှတ်ယူပြီးတော့မေတ္တာပွားတယ်ပေးတယ်ကြွေးတယ်လှူတယ်ဆိုတဲ့အခါကျတော့မိဘရဲ့မိဘရဲ့ဂုံတတ္တိအပေါ်မှာမှီပြီးတော့မှမိမိကဗာလဲမေတ္တာတို့တော့ဗာလဲကရုဏာတို့ဖြစ်ရတယ်ဆိုတော့ပူပြီးတော့လေးလေးစားစားရှိလားမရှိလား ရှိတယ်လीရှိတဲ့အတွက်မိဘကိုကျေးဇူးပြုရတာပြန်ပြီးကျေးဇူးဆရတာအကျိုးကြီးတယ်ဆရာသမားတွေကိုပြန်ပြီးတော့ဗာလဲပူဇော်ရတယ်ဆိုတာလဲဗာလဲအကျိုးကြီးတယ်ဆရာသမားဟုတ်တဲ့လူနဲ့မဟုတ်တဲ့လူနဲ့ကွာလားမကွာလားကွာတယ်ပုဂ္ဂိုလ်ကြီးနောက်ပြီးသီလရှိသူနဲ့မရှိတဲ့လူပရမတ်အမြင်မှာတော့သီလရှိသူလဲယုံနဲ့နံပဲသီလမရှိတဲ့လူလဲယုံနဲ့နံပဲဒါမှသီလရှိတဲ့ပုဂ္ဂိုလ်ကိုလူရတာန
हो पगली का दाना ने ब्यों इनो पगली का दाना माँ तलेसन लुई बवाटे या चूपीरे लूरे का दिला मशीरे लू दो दिला लू ब्यों भरा दिला मशीरे लू लुई बवाटे ठाऊं चूपीरे तमे तलेसन ले यू ना भेज या लुआ ले बाले यू ना भेज या परमानी ने जुगाला मगवाऊ पिन्या ने जरा गुआला मगवाला ဒါကြောင့်မလို့လောကီအကျိုးအတွက်ဆိုရင်တော့ပညာဆံမှာအကျိုးကြီးတယ်လို့ဒီလိုပြောတယ်။နော်ဒါလည်းပညာဆံမှာအကျိုးကြီးတယ်။ဟောခုနပြောတဲ့ဒုတ်တိလာတိလာမရှိတဲ့လူနဲ့တိလာရှိတဲ့လူရောကွာသွားပြန်။တိလာရှိတဲ့လူကိုလူပြန်တော့ဘဝပါလေ။တသိအကျိုးပြီး။တိလာမရှိတဲ့လူကတထောင်အကြမ်းမှာတောင်းကနဟာတောင်းကနမပါ။ तीलाशीरे लू लू बाले भवा बाले तदे नारुगा जान्यारे पोगोरी जान्यारे सुरो तमारी दी बाले बीजों ने पोगोरी बो तीला नी बाले तमारी द्वारा बो भया अरो जान्यारे पोगोरी लू में सुलुशी नो बलाव्य द्वारा है कटी ने बाले जुबी द्वारा ना भवा के
အဲ့ဒီကနေမှသောတာပန်မဉ္ဇဉ်ဘုညာနေရသွားတယ်။တိရသမားကြီးပညာပေါ့ဗျာ။နော်ဒီလိုသွားတယ်ဆိုရင်ပညာမှမဲ့ပညာ။မဲ့ပညာမှသောတာပတိမဲ့ပညာဆိုမရေတွက်နိုင်တော့ဟုတ်လား။အဲ့ဒီမှာသောတာပတိမဲ့ပုဂ္ဂိုလ်နဲ့သောတာပတိဖိုးပုဂ္ဂိုလ်ကြရလဲကွာသွားပြန်။ရောမရေမတွက်နိုင်အောင်ကြိုးပြီး။အဲ့ကြတော့မရေမတွက်နိုင်မရေမတွက်နိုင်ထုတ်ထက်ထုတ်ထက်ပို့ပြီးတော့အကျိုးကြီးသွားတယ်။
ဲဖြစ်နေရောလားဆိုတော့မဟုတ်ဘူးပြမရေမတော့နိုင်ခြင်းမှလည်းကွာတယ်ဥမာဦးဇင်းတို့ကဘာလဲဆိုတော့တဲတဆုပ်တဲတဆုပ်ကိုပုံလိုက်တဲဘယ်နှလုံးပါမရေမတော့နိုင်နောက်တော့တဲတပကံပကံများနဲ့တပကံဘာလဲရေတော့နိုင်လားအဲ့လိုကွာသလိုကွာသွားမရေမတတ်နိုင်တော့မရေမတတ်နိုင်သို့တော်ပါလေတခုနဲ့တခုကတော့အဲ့လိုအစရိယပါလေကွာသွားတတဆုပ်ကြတော့နဲတယ်နဲပဲရေတက်လို့ရတာမရဘူးမရေမတတ်နိုင်ပါဘူးသို့တော်နောက်သောတာပန်နဲ့သကရာဂံပို့ပြီးတော့ပါလေထို့ထက်မရေမတတ်နိုင်အောင်ကျူးပြီးထို့ထက်မရေမတတ်နိုင်အောင်ကျူးပြီးကျူးပြီးတယ်ထို့ထက်မကျင်ထို့ထက်မပြောနိုင်တော့ကနတ်တင်ချပါလေချလို့တော့မရဘူးသို့တော်ကွာချမှုကတော့ပါလေရှိတယ်တဲ့တဆုံမပြောနဲ့တဇွန်းတော်ရည်လို့ရတယ်တဇွန်းတော်ရည်ဖို့မလွယ်အဲ့တော့ဘာလဲဆိုတော့မရင်မတတ်နိုင်တဲ့အကျူရတယ်လို့ပဲဒီလိုပဲပြောလိုက်ရတယ်ထို့ထက်ပိုတယ်ဆိုတော့ခုနတဇွန်းစာနဲ့လက်တဆုပ်စာလက်တဆုပ်စာနေပါတပကံတပကံနေပြီးတော့ဗာလဲအဲဟမ်တိစ္ဆာတိစ္ဆာတော့ညားသွားတော့နည်းနည်းဝင်ပြတော့ဗောတန်ပုံးတပုံးလောက်ပကံများနေဆိုဇလုံးနဲ့ဗောနော်ဒါအဲဇလုံးနဲ့နောက်ကပုံလီနဲ့နောက်မှတအိတ်သွားပေါ့အရာနားထားတပြေးပြေးအဲ့လိုများများသွားတဲ့ဆိုရင်မရေမတတ်နိုင်တာချင်းတော့အတူတူပဲသို့တော်လည်းပဲမရေမတတ်နိုင်ခြင်းမှာအစတွေပါလေအများကြီးကွာချတာဟုတ်လားအဲ့ဒါဘာကွာวะပုဂ္ဂိုလ်ကွာวะဘာကွာသွားတာလဲပုဂ္ဂိုလ်ကွာသွားတယ်ဆိုတော့ပုဂ္ဂိုလ်ကွာသည်နည်းမြပုဂ္ဂိုလ်ဆိုတာပြည့်ညက်ပဲနောက်ပုဂ္ဂိုလ်ဆိုတာဘာလဲပြည့်ညက်ပဲလောကီအကျိုးတွေအတွက်ကြတော့ပြည့်ညက်ဆံမအကျိုးကြီးတယ်အဒါပုဂ္ဂိုလ်กว่าနော်ဒါအဲ့ဒါဒါကတော့ဘာလဲဆိုတော့ပုဂ္ဂိုလ်အနေနဲ့ဆိုရင်တော့ဦးဇင်းတို့ကဒီမှာပုဂ္ဂိုလ်ကိုမြင်တတ္တဝါကိုမြင်ပြည့်ညက်ကိုမြင်ရင်ဘာလဲပြမစုဝင်နဲ့ပြမစုတရားလေးနဲ့ပွားများလို့ရှိရင်ပြည့်ညက်အနေနဲ့လည်းအကျိုးဘာလဲအကျိုးကြီးပါလေလောကုတ္တရာဉာဏ်ဉာဏ်မြတ်တွေရဖို့ဆိုတာတော့ပါလေပရမတ်ဆံမှာပရမတ်အနေနဲ့မြင်မှအကျိုးကြီးမယ်လို့ဒါကိုပြောခြင်းဖြစ်ပါတယ်နော်ဒါမနေ့ကမြန်ပြောသွားတယ်တို့ကြောင့်နော်ဒါဟောရင်းဖြစ်ပါတယ်ကဲကောင်းပြီဒါဆိုလို့ရှိရင်တော့ဦးဇင်းတို့အဲပြောမယ်ဆိုလို့ရှိရင်တော့အများကြီးပါလဲဆိုတော့ရှိပါတယ်ဗျာအဲ့ဒီအာယု၅ပါးဆိုတာတော့ပြောလို့မကုန်နိုင်အောင်ဒီလောကလုံးမှာသူတို့ပဲဥဆောင်နေကြတာလေအာယုန်နေရနော်အဲနေတိုင်းမြင်စရာမြင်တယ်ကြားစရာကြားတယ်အနံ့ရစရာတွေလည်းရတယ်စားစရာရှိတာတွေလည်းပါလဲစားတယ်မြတ်စွာဘုရားအဲ့ဒါတော့တတိပဌံမှာအကျေတဝင်းဟောထားတာပေါ့ဗျာတဲ့နော်အဲ့ဒါစားတဲ့နေရာလေးလည်းစားလို့ရှိရင်အတိတိပိတိခာယိတိတာယိတိတံပဇာနကာရီဟောတိစားတဲ့တောက်တဲ့ဗာလဲလျှက်တဲ့မြူတဲ့အခါဒီမှာဗာလဲသံဇာနာကာဒီပညာအစင်ချင်းလေးနဲ့ဗာလဲအမှတ်နဲ့စားတယ်ဟောအမှတ်လေးနဲ့အမြဲတမ်းစားတဲ့အခါကျတော့အမှတ်မလွတ်တော့ရတ္တတဏ္ဍာရီမဖြစ်ဘူးပေါ့ဗျာနော်ဗာလဲရတ္တတဏ္ဍာရီမဖြစ်ဘူးအဲ့လိုဗာလဲဆိုတော့အတိတိပိတိခာယိတိတာယိတိသံဇာနာကာရီဟောတိသံတတိပဏ္ဏမဟာဗာလဲဆိုတော့အဲတတိပ္ပဌာနာတော့မှာနော်တတိပ္ပဌာနာနဲ့ပတ်သက်လို့မြတ်စွာဘုရားဟောတဲ့နေရာမှာအဲဒီမှာအကျယ်တဝင်းလာအဲ့တော့အဲ့ဒါဒီလည်းပဲဦးဇင်းတို့ပါလဲဆိုတော့လိလာကြမယ်ဆိုလို့ရှိရင်နော်တဖြည်းဖြည်းပို့ပြီးတော့ချက်ချက်ပြည့်ပြည့်ပါလဲတိလာတာပေါ့ဗျာအဲ့တော့နေရာကမှာသမ္မဇာနာကာရီပညာအစင်ချင်းအမှတ်လေးနဲ့စားတယ်နော်အဲ့ဒါလည်းပြောအဲ့တော့အမှတ်နဲ့နေတယ်အမှတ်နဲ့စားတယ်ဆိုလို့ဦးဇင်းတကာကြီးတယောက်တို့အဖွဲရလေဒီလိုပဲဒီမှာသင်နဲ့လာတဲ့တို့အဖွဲရတော့သင်မောသားကြီးဖွဲတငယ်ချင်းအဲထဲကတကကြီးတယောက်ကအဲ့လိုပါ तू ကဒီမင်းသူတငယ်ချင်းတွေကပြောတယ်ဒီလိုတငယ်ချင်းဘယ်သူကတော့အမြဲတမ်းအမှတ်နဲ့ပဲနေတယ်
अमन ने बनी रह जरा दुर्वा ने जी दिया नाव नी जरा उसे मदी हूँ मेरे ने दुआ अमन ने बनी रह जरा तू जन नी चांसिया मागा डोमर भले ही तू जन नी चांसिया मागा ले डोमर जरा हो तू आ रा मेरे ने बने नी रह जरा अरे अमन ने बनी रह जरा अरे ऐलो थोड़ी मिल जा ऐलो अमन डोमो हुआ भया भले ही पिन्या सिं चिंसुरे भले เออสิญญีเนี่ยอ่ํามากูပြောတာပေါ့เนาะအဲ့ဒါအမှတ်နဲ့အမြဲတမ်းနေရအဲ့ဒါဟုတ်ပြီအဲ့ဒီအာရမဏသင်္ခါနဲ့ပတ်သက်လို့ကတော့အာရမဏသင်္ခါမှာဦးဇင်းတို့ကဒီအာယုန်ကြီးအမျိုးမျိုးကိုတတ်နိုင်တယ်မြတ်ပါလဲဆိုတော့ရှောင်းကွင်းပြီးတော့ပါလဲအဲနေနိုင်ကြရမယ်ဟိုနေ့ကတော့ပါလဲဆိုတော့တယောက်ကတော့ပြောတယ် ရင်ရတော့ဘာလဲဆိုတော့ဖေ့စ်ဘွတ်တွေဘာတွေသူကြည့်တယ်ပလုံးပွဲတွေဆိုလည်းပဲညာလုံးပေါက်ကြည့်တယ်တညာလုံးကြည့်တာတဲ့တခါတော့ဘာလဲဆိုတော့အာဆင်နယ်ကြည့်လိုက်ဘာရီယယ်မက်ဒရစ်ကြည့်လိုက်ဟောတော့ဘာလဲဆိုတော့နော်အမျိုးစုမျိုးဘာလဲဆိုတော့သူကကြည့်တာမနက်၄နာရီသာထိုးမနက်၄နာရီထိုးသွားတယ်ကြည့်တယ်တညာလုံးကြည့်တာတညာလုံးကြည့်တော့မနက်၄နာရီထိုးသွားတော့သူ့အိမ်ဘေးကဟိုဒီလူကြီးတယောက်
ကျွန်တော်ကြည့်ရင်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 ကျွန်တော်ကြည့်ရင
มันจะด่าเอานอด่าเอ๊ะเนี่ยตัวน้องป้ายน้องกูไม่จี้တော့อูเด้พอลงบ่วยดิบาเลยลงว่าไม่จี้တော့ไม่จี้တော့อูสรแล้วตะตาละไม่ตะตาละตะตาก็เลยน้อช่อหน่ายเองบาเลยอายุเนี่ยช่อหน่ายช่อหน่ายตะหลอดตะตาราเว้ยไม่ช่อหน่ายเองเนาะบาเลยเอ้อมันจะด่าอูโหตะกมัยเดียวก็เลยบอกเลยตัวละตะ 60 ရက်လဲဘာဖြစ်လဲဆိုတော့เนาะမျက်စိတွေလဲကျိန်ဆက်လာပြီးတော့ရင်းဖြစ်တယ်အဲ့ဒါခဏလေးကြည့်မယ်လို့လဲမရပြန်ဘူးဗျာဘာမှန်းထူအောင်လဲဘာမှန်းထူအောင်လဲသတင်းထူးရှိသေးလားဆိုပြီးတော့ဆက်သွားနေတဲ့ခါကျတော့ဗာလဲမစိုးတော့ဘူးလीအဲ့ဒါဒီအာယုန်ကြီးအာယုန်ကြီးပြောတာပါအဲ့ဒါကြောင့်မလို့ဦးဇင်းတို့ကဒီအာယုန်ကြီးဟာနည်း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 ဘာလဲဆိုတော့ဖြတ်နိုင်လီလီပါလဲတက်တာလီပဲတဇတ
ကြည့်တဲ့ပဲလဲလျှော့နိုင်မြက်ပါလဲအစစသက်သာရာပဲမျက်စီလဲသက်သာရာပဲစိတ်လဲပါလဲသက်သာရာပဲနားထောင်နေပဲမလျှော့ရင်လဲပါလဲနားလဲသက်သာရာပဲစိတ်လဲပါလဲသက်သာရာပဲအကုန်လုံးမလျှော့နိုင်လျှော့နိုင်သွားရင်တော့ပါလဲသက်သာသွားတာကြီးမလျှော့နိုင်လीပါလဲဆိုတော့ဒုက္ခတွေရပါလဲဟိုပြီးတော့မြားလीပဲတဲ့အေးကောင်းတဲ့အာယုန်တွေနဲ့ဆိုရင်တော့ကောင်းတဲ့လောက်ပါလဲဆိုတော့ကုသိုလ်ရအကျိုးရှိတယ်ဆိ
ဒီနေ့ဆိုတော့တတ်တာကွင်ရရှိပါတယ်ကဲကောင်းပါပြီဗျာအာရမဏသင်္ခါကိုဦးဇင်းတို့ကအာရမဏသင်္ခါနဲ့ပတ်သက်လို့အာရမဏသင်္ခါမှာဦးဇင်းတို့ဝရင်းလေးရေးထားတာရှိပါအာရမဏသင်္ခါနဲ့ပတ်သက်တဲ့ပါလေးမြစ်တာဘူးသဘောလေးရေးထားတာရှိတယ်စာမျက်နှာဘယ်လောက်မှလည်းတွေ့လာ सामने ब्लॉक मारी ले सको माना रा रा ले ले पची बाबा ना अभी यो रे बाडू याले तड़वा आलो मगांडो रुबायो तड़ायो कंडा रतायो फटाबायो तमायो उन्होंने मधुए जोंजावे कामिया तो आयु म्यानेंदा पिचुन्यायु कामिया तो चुडिया रुवदा याशी कंजा नाइन बासी सुविरो पठामी डाबो जुदाशी या लेबे सियारोरी ना दिलो अधीदा पठाना ब्यूगेरा बोबिया तादु पठामी सिली ने ले तसाइने बाले ये डाबोली हेडुरो वाले डुरुए आगु तो हेडी ने बाले
မကြုံရဘဲနဲ့ကုသိုလ်ဟိတ်ဒီနေပဲကြုံပြီးတော့ကုသိုလ်အမြင့်တည်းတည်းရပါလဲကိန်းတီပြီးတော့ကောင်းမြတ်တဲ့စိတ်စရိတွေယူတရားတွေနိဗ္ဗာန်တိုင်းဒီဒုတိယဖြစ်တော့နိုင်ပါစေလို့ဒီလိုဆုအဲအာတိတပဋ္ဌာနာပြုတယ်လို့ပေါ်ဗျာတဲ့အာရမဏပစ္စည်းမှာလည်းပဲတကယ်တော့မကောင်းသောလို့ကောင်းသောလို့ပြောရတာလည်းပဲကုသိုလ်အာယုံနဲ့အကုသိုလ်အာယုံလို့ပြောရင်တော့ပိုကောင်းမှာမကောင်းသောအာယုံဆိုတာကိ
ကောင်းမြတ်သောကုသိုလ်အာယုံလို့ထည့်ရင်တော့ဘူကောင်းပါဘူးရနော်အဲ့ဒါမကောင်းသောပါလေအကုသိုလ်အာယုံလို့ထည့်ရင်တော့ဘူပြီးတော့တိကျမယ်အဆင်ပြေမယ်နော်အဲ့ဒါမကောင်းသောဆိုကိုမကြိုက်တာမကောင်းကိုကြိုက်တာကြတာပါလေအကုသိုလ်ဖြစ်ဖြစ်မဖြစ်ဖြစ်ကောင်းတဲ့ဖြစ်နေဦးမယ်နော်အဲ့ဒါအဲ့ဒါကောင်းမြတ်သောကုသိုလ်အာယုံ ဟိုမကောင်းတော့ပါလေအကုသိုလ်အဲအဲ့လိုလေးပြောင်းပြီးတော့ထည့်လိုက်မှရှင်တော့အရန်ပြည့်စုံသွားမယ်ကဲကောင်းပါပြီဒါဆိုရင်ဦးဇင်းတို့ကအာရမဏသင်္ခါတော့တခန်းရက်လိုက်ပါတော့မယ်နော်တခန်းရက်လိုက်တော့မယ်ဆိုတော့ဒါလေးတွေရေးပြီးပါပြီနော်အဲရေးပြီးဆိုတော့ဒါလေးကလည်းကောင်းပါတယ်ဗျာနော်အဲ့ဒါလူကလိုက်နာနိုင်မယ်ဆိုလို့ရှိရင်တော့အဲ့လိုသာနေလိုက်အကုသိုလ်ဖြစ်မဲ့အရာတွေဆိုပါလေကြည် အကုသိုလ်ဖြစ်မဲ့အရာတွေဆိုရင်ဗာလဲနားမထောင်တိတာလားမတိတာလားဘာတွေကြည့်ရင်အကုသိုလ်ဖြစ်မယ်လို့သိလားသိပါတယ်နားထောင်ဘာတွေနားထောင်ရင်ကုသိုလ်ဖြစ်မယ်လို့သိလားဘာတွေနားထောင်ရင်ကုသိုလ်ဖြစ်တရားလားတရားနားထောင်နိုင်လဲကုသိုလ်ဖြစ်ချင်မှာဖြစ်တယ်ဒီကကြတော့တရားတော့သွားနားထောင်တယ်တရားကဘာလဲဆိုတော့ ဟောတဲ့ပုဂ္ဂိုလ်ဟာမကြတော့ကြတချင်းထဆိုခြင်းဆိုနေတော့ကြကြကြချွတ်ချွတ်ပြပြနဲ့ပြောခြင်းပြောနေဆိုစိတ်ကပါလဲဟဲ့စိတ်ကသိပြီဘယ်လိုမဖြစ်တော့ဘူးနော်ဟာဘယ်လိုလက်ကွာဒီကိုတော့လဲချွတ်ချွတ်ပြပြနဲ့ပြောတခါကျမပြောတော့ပါဘူးတော်ပါဘူးတော်ပါဘူးနော်ဟဲ့လွန်လွန်ကြီးနေလေ အာရမဏပစ္စည်းရောဦးဇင်းတို့ကဒီလိုရေးလိုက်ပါတယ်စိတ်ဘယ်လောက်လဲစေတသိက်ဘယ်လောက်လဲရုပ်ဘယ်လောက်လဲ28ဒီကနန်းကြီးရေးလိုက်ရင်ဒီလောက်ဆိုသိလား26ဆိုပါလဲသိတယ်နော်ဒီလိုရေးလိုက်ရင်ရောသိလားဒီလိုရေးရင်ရောသိလားအဲဒါသိတယ်နော်26ကို78 အဲ့ဒါတော့အချားမဟုတ်ဦးဇင်းတို့အချင်းချုပ်လိုက်ရင်ဒါအာယုံ6ပါ။ဘာ6ပါလဲ။အာယုံ6ပါလို့ပြောလိုက်ရင်လည်းရတယ်။နောက်ပြီးတော့အာယုံ6ပါမှာဒါဘာလဲဆိုတော့စိတ်စေတသိက်ရုပ်နိဗ္ဗာန်ကပရမတ္ထတရား။နောက်ကဘာလဲပြဉ္ညက်တရား။ပရမတ်လဲအကုန်ဘာလဲပြဉ္ညက်လဲအကုန်အာရမဏပစ္စည်းရဲ့ဘာလဲပစ္စည်းမှာ။ဒီဘက်ကဦးဇင်းတို့ကဘာလဲပစ္စည်း။ဒါအချုပ်လေးဒီလိုမှတ်လိုက်။
ဒီကငါးစက်နှစ်ကိုစရတိတ်ကငါးစက်နှစ်ဒါစိတ်နဲ့စရတိတ်ပဲရှိတယ်ပစ္စည်းဥပ္ပံပဲနောက်ပါလဲဆိုတော့ဒီအာယုန်ဒီစိတ်တွေကိုအာယုန်ယူမှာဘယ်သူကယူမှာလဲဆိုတော့ပစ္စည်းဥပ္ပံဖြစ်တဲ့စိတ်စရတိတ်ကအာယုန်ယူတယ်အာယုန်တွေကိုယူတတ်တာကစိတ်စရတိတ်ဆိုတဲ့နန္တရားပဲအာယုန်ယူတတ်တယ်ယုတ်တရားဆိုတာအာယုန်ကိုယူတတ်လားဆိုတော့ယုတ်တရားကြီးကမသိ နန္တရားပဲဗာလဲတိတယ်နန္တရားဆိုတာဘယ်သူနဲ့ဘယ်သူလဲစိတ်နဲ့စေတသိက်ယုတ်တရားကမသိတတ်ဘူးတရားမလို့တချို့ဆရာတော်ကြီးတွေကတော့တူတူလေးပဲပြောတယ်တိတတ်တာကနံမသိတတ်တာကယုတ်ဒီလိုပြောတယ်နော်ဗာလဲတိတတ်တာကနံမသိတတ်တာယုတ်တိတတ်တာဆိုတော့နံကဘယ်သူတွေလဲစိတ်နဲ့စေတသိက်ယုတ်ကမသိတတ်ဘူးမသိတတ်တဲ့အတွက်သူကပစ္စည်းဥပ္ပံမပေါအာယုန်တွေဥစ္စာဘာမှမသိတတ်ဘူး အဲ့တော့ယုတ်နဲ့နံကိုလည်းဦးဇင်းကဥပမာပေးတယ်ဆရာအရင်ရှေးကစာဟိုနော်ဘုရားဟောပါဠိတွေဘာပဲထားပါတော့ယုတ်ကအကံနံကတော့မျက်စိမြင်တယ်ဒါပေမဲ့အကျိုးကျိုးနေတယ်6လောက်ကျိုးတယ်လို့ပြော
Yoga Balai again. Nanga a Jew. A Jew's Rodua, Cherouda Jure, Mesimian. Yoga, Cheroudi, Lady, Kuloa, Balak, Gone, Mesia, Mami, Mamiya Madi. A Gane, Jew Landuare, Yunan and a Duevido. Than there are three Senegapo. A Gane, Jew Landuare, Kajaro, Blue Tate. Gane Ju Landara Blue Duale. Hey. A gun did a yoga, Charadi Lady Gone. A jupide Nanga Bala Messi Gong. Messi Gong or Dua. A Sia Umasam, who Kombu Duara Bala. A kind of bomb, but you are the sea. You are the dual jam of a lamison only, and I am Ludua, a gambo, but you are the sea. Yoga again, a yoga a sika. Nangara, a Jew, do a Madonna, you know, Messido counted a gambo, my desi, I only better do a quick, and never quick. Not a Jaisi in Lacon, not Jaisi in Levale. I call you a beam, you know, Araria Palazzo. June Campbell, Landward, oh, so then Haleve Balahi Nanga Tie, Yoga, Madi. I don't know, yes, see, Kayao, but you are like Lua, Yoga, like Luare. Oh, isn't it the Nella de Luzino, Comari, Tinao, Tateame, Natawame, Dama Balazo, Nora. Tiana Badada Buddha Rivale, Yame, Suvido, Nanga, Badua, Nanga Bala, Sikaina. Sikaina, Yuju, Bali, Dwa, so don't put up a Malay. Don't put a Yuji, a Lala Malala. Kacha, Kacha, Baba, Pipi, Nada, Lamazuran in a ballet, La Lady. Nanga, Sikainu, Budu Yawla. A yoga Yawla, Nada, Nana, you. အဲ့တော့တကယ်တိတ္တတာကဘာလဲနာမတိတ္တတာကယူအာယုန်ကိုတိတ္တတယ်ဆိုတာကနာမတိတ္တတာဆိုတော့ပြည့်စုံပြမအဦးဇင်းတို့ကဘာပဲယူရလဲနန္တရားပဲယူရတယ်စိတ်နဲ့စေတသိက်ဆိုတဲ့နန္တရားပဲယူရတယ်ဒီအာယုန်ကိုတိတ္တတာကဘာသူပဲတိတ္တတာဆိုစိတ်နဲ့စေတသိက်ဆိုတဲ့နာမတိတ္တယောဂမတိတ္တတာယောဂကိုပြည့်စုံပြမမှာပါလဲမယူတော့အာယုန်ကိုတိတ္တတော့ကြောင့်စိတ်မြီးပါသည်စိတ်ရဲ့ ပြိမာဇတင်နေရပါလဲဖခေအာယုံကိုတိတ္တသောကြောင့်စိတ်မြီးပါသည်အာယုံကိုတိတ္တအာယုံကိုယူတတ်သောကြောင့်စိတ်လို့ပြောတာစိတ်ပြောရင်ဘယ်သူကပါပြီးသားစေတသိက်ကပါပြီးသားပဲသူတို့ကအမြဲတမ်းပါလဲတွဲရဲ့ဆိုတော့ပါပြီးသားပဲဒါကြောင့်မလို့စိတ်နဲ့စေတသိက်ကအာယုံကိုယူတတ်တယ်ပြည့်စုံပန်တရားစိတ်စေတသိက်ယုံနိဗ္ဗာန်ပညာတရားအာယုံတရားအာယုံ၆ပါးဒါလေးတော့အချုပ်မှတ်ထား ดาวอธิดาลุจริงวิสนะปัญญาวาระมาจ่าတော့บาเลยดีเดะอ่ะควยดว่าปิสิปิสุบันตีทาได้มั้ยสู่รากปัญญาวาระตะๆกันจ่าတော့ดีปิสิปิสุบันอ่ะไม่มีทามาตีทามาดีเดะอ่ะนี่บาเลยกุตุจินกุตุจินอยู่ดว่ามั้ยอากุตุอากุตุนี่บาเลยทุบอยู่ดว่ามั้ยอยู่จินน่ะนี่ทุบๆอยู่ดว่าป่ะเนาะดาลีတော့อฉุตีทาเออชิ 25 ตั้วมาเลยสรอธิปติปิสิบาไลนามเจ้าน่ะเนี่ยโหดีปิสิอ่ะตลอดอี้ปาดล่ะไม่ปาดล่ะสรน่ะดีรู้ยะเด้น่ะอธิปติสรแล้วสานามเจ้าอยู่เนี่ยโหบลาอี้ปาดเลยน่ะน่ะพี่รออธิปติสรตู้เยอวงอวัยเนเปมา ตะคู่เว้ဖြစ်လို့ရတယ်ပြိုင်ဖြစ်လို့မရဘူးဗာလဲအဓိပတိနော်အဓိပတိဆိုတာ
तू ये वो वाई ने बे मार तो खूब है फिलू यार ना खूब यार फिलू बाले मैं यार तंगुरो वीला वी बो ना डिब्री सा अरे आगा डिब्री ओ डिबेरी म्यू म्यू पे मारे अजी मूवी चीजू पियूरे लूले प्योरे अजी अगेन नीने बाले चीजू पियूरे लूले प्योरे असोटे या बाले प्याइमे मशी सूर्या चीजू भी उड़े लूले प्योरे ना बाले प्याइमे मशी ऐसा गाली पापा भी जो बाले प्याइमे मशी डाली बा डाबा मा प्याइमे मशी बाले सूर्य तैया बाले चीजू भी प्याइमे मशी सूर्या चीजू भी उड़े ना युरा बाले जी के फिर बाले चीजी पियूरे जी मुफ्ती जी के फिर तुरुबाबे वो आ रहा है तलाश नहीं आओ आ रहा डिब्री अलग क्या है मैं शी ना रहा जी चीजी पियूरे अरे लोगा नहीं ने यारो युग भाई संयारी मारो युग नहीं ने तबाई बो दिनिया मारो उज्जैन वा डीबरी हा नाम भाई संयानी ने पाले चीजू पियूरा है नहीं भाई संयानी ने चीजू पियूरे ऐसे हुए उज्जैन वो लोगा मा लुरी ये तंडा मा बो नो ट्वेन तंडा मा नाम आये सुरो ट्वेन तन्ना इसा डा तन्ना मा चीजू पियूरा बो नो इसा डा तन्ना मा नाम आये साया मा बलू चीजू पियू दले ती रिबरी बिजीरी तड़वारा इन गु अजी मूप्शिया अजी एके प्शिया ना रा लोगा मा ठीक डाया ओ दिलू बियोलू या ना लोगा मा बाले ठीक डाया อมีนดุริภิอติตติริยาบาเลจีซุปิไลเมอจุปิไลเมลกมาอมีนเนี่ยโจจาเนี่ยน่ะปัญญะเมชิอสุยะเมอภิมิยยอกอหริอธิปติตติริยาบาเลจีซุปิไลเมอหริอธิปติตติริยาတော့ဦးဇင်းတို့ဒီ ပဋ္ဌာန်းရွတ်တယ်ဆိုရင်ဦးဇင်းတို့ကပဋ္ဌာန်းရွတ်တာကိုကိုကိုပါလဲဆိုတော့စိတ်ခွန်အားဤပေါ့နော်နာယက်ခွန်အားဤတုတ်တက်ဒီပဋ္ဌာန်းရဲ့တရားဤရဲ့တတ္တိယပါလဲဆိုတော့မိမိကိုစိတ်ခွန်အားဤအကောင်းလာအောင်နံခွန်အားဤအကောင်းလာအောင်အစ္စတတန်တန်ဒီမှာအာအင်းဤပါလဲရှိလာအောင် လုတ်ပြီးတဲ့တရားပဲနတ္တိအဓိပတိရဲ့ဟောတရားဟောဦးဇင်းတို့နည်းနည်းစာရဲကိုပြန်သွားကြည့်လိုက်တော့စာရဲမှာပါဠိဘယ်လိုပြောထားလဲဆိုတော့အဓိပတိပစ္စယောတိသန္တာအဓိပတိသန္တာတံပြုတ်တကနံဓမ္မနာတံသမုဒ္ဒနာနိဇရူပနာအဓိပတိပစ္စယေနာပစ္စယောအဲ့မှာပါဠိပဲပြောင်းသွားလဲဆိုတော့ สันนาภิโรบาลวิริยาธิปติวิริยตัมยุตตกานันธัมมานันตันตมุฏฐานานิสรูปานันอธิปติภิสีนะภิสยโยสิทธาธิปติสิทธตัมยุตตกานันธัมมานันตันตมุฏฐานานิสรูปานันอธิปติภิสีนะภิสยโยวิมันตตัมยุตตกานันธัมมานัน ธานานิสรูปานังอธิปติภิสีนะภิสยโยอ๋ออริยสัจจะละละตะดิ4ခုပေါ့ဗျာခဏထားပါဦးစန္ဒာဓိပတိစန္ဒတံပြုတ်တကာနံဓမ္မာနံအဲဒီခါရဲခွဲလိုက်ပါဦးဒီအပိုင်းကပါလဲဆိုပစ္စည်းဒီဘိုင်းကပါလဲဒီဘက်အပိုင်းကပါလဲပစ္စည်းဟုတ် สันนัตตัมยุตตกานันธัมมานะนอกจากตันตมุฏฐานานิสรูปานะ
ဒါပစ္စည်းကိုပန်ပိုင်ဘာပစ္စည်းနာပစ္စည်းရောလေအဓိပတိပစ္စည်းနာပစ္စည်းရောဟာဒီဒီပတိတရိယာမိမိကိုထိတ်တန်းရောက်နားလားပြိုင်မဲမရှိအောင်မြင်တဲ့သူဖြစ်ရဒီဒီပတိတရိယာလုတ်ပေးလိမ့်မယ်ဦးဇင်းတော့ ငယ်ငယ်တော့ငယ်ငယ်တော့လည်းစာရီချက်ခဲ့တော့ဒီစာရီကတော့ရပြီးသားပါသို့တော့နည်းနည်းထားပါတော့တမစရီရတို့ကတော့အောင်မြင်ပြီတဲ့အခါကျတော့မှစာလေးတွေရအရသာလေးရတယ်နည်းနည်းပဲနည်းနည်းပါလဲပေါ်လာတော့ရှေ့ကတော့ဗရမတော့အသိအရသာမပေါ်ဘူးငယ်ငယ်ကတော့ချက်ထားတာပဲရှိတာပေါ့နော်နည်းနည်းလေးစဉ်းစားတွေးခေါ်တက်တဲ့စာရဲ့အဓိပ္ပာယ်လေးတွေကိုနည်းနည်းပါလဲဆိုတော့ အဲတိလာတိလာတဲ့အခါကျတော့နည်းနည်းလေးစအရသာရှိလာတယ်။နော်အရသာစားလဲပါလဲဆိုတော့အရသာရှိတာမရှိတာ။နော်ဒီလိုလဲရှိသေးတယ်။အတိဘယ်တိလာတော့အရသာရှိလာတော့ဗောဗျ။အတိဘယ်မသိခင်ကတော့သိပါလေ။အရသာမရှိလား။ဟမ်။အဲဟုတ်တာဗောစာမေးပွဲအောင်ကိုအရေးကြီးတော့နော်စာမေးပွဲအောင်ကိုကြည့်နေရတော့စာမေးပွဲဖြေနိုင်ဖို့လောက်ပဲဗောနော်ဒီလိုပဲကြည့်ရ။ အတိပ္ပယ်လေးတွေတည်လာတော့နည်းနည်းလေးနဲ့မှန်တည်လာတော့အဲ့တော့နောက်ပိုင်းပဋ္ဌာန်းရွတ်ရတဲ့အခါမှာပဋ္ဌာန်းရွတ်ဟာကိုယ့်ကိုယ်ကိုပြန်ပြီးတော့တွေ့ကြည့်ဩပဋ္ဌာန်းရွတ်တာဟာစိတ်ကိုဘက်ထရီချာဂျင်းဗာလဲအဲချာ့ဂျ်လုတ်ပေးတာပဲစိတ်ကိုဗာလုတ်နာတယ်ချာ့ဂျ်လုတ်ပေးနေတာပဲလို့ဒီလိုမြင်လာတယ်နော်ဒီလိုမြင်လာတဲ့ဆိုတော့ဒီလိုဒီပ္ပိပစ္စည်းရွတ်လို့ရှိရင
ချင်တဲ့ဆန္ဒတွေပါလဲဆိုတော့ဖြစ်ပေါ်လာတဲ့ဆိုကိုယ်စိတ်ရအားရှိလာလားမရှိလားကောင်းတာတွေလုပ်ချင်တဲ့ဆန္ဒတွေပါလဲဖြစ်ပေါ်လာတယ်ဆိုစိတ်ကလည်းအလိုလိုအားရှိလာတာကောင်းတဲ့ကိစ္စတွေမှာကြိုးစားအားထုတ်ချင်တဲ့ဝီရိယပါလဲထားချင်တဲ့စိတ်တွေလည်းဖြစ်လာတယ်ဆိုရင်အဲ့ဒီစိတ်ဟာအားရှိလာလားမရှိလားအားရှိလာလားတကုတိယင်ဒီပါကြီးပြကောင်းတာတွေကိုလှုပ်ခြင်းနဲ့ဗာလဲစိတ်နော်ဒါဒီစိတ်ဓာတ်တွေဖြစ်လာလို့ရှိရင်လဲစိတ်ကအားရှိလာပညာဝီမန္တဆိုတာတော့ဗာလဲပညာဟောပညာလည်းပဲအမျိုးမျိုးစဉ်းစားဝီဘံပိုင်းခြားပြီးတော့နောက်မှဗာလဲဟုတ်လောက်ပြီမှန်လောက်ပြီဆိုတော့ဗာလဲဆုံးဖြတ်ကိုညာနဲ့မမီလဲသူများညာလဲအာကူပေါ့နော်ဒါမသိနိုင်တဲ့အချက်တွေဆိုရင်လဲသိနိုင်တဲ့လူတွေကိုဗာလဲမေးမြန်းပေါ့ဗျာနော်ဒါအဲ့လိုအတ္တိတရားတွေလဲကျေပြန့်လာတဲ့အခါမှာအတ္တိတရားကျေပြန့်သလောက်အလုံးလုံးရတဲ့နေရာမှာလဲပဲဗာလဲဆိုတော့အမားယွင်းရဗာလဲနဲလာတာနော်အမားယွင်းနဲလာနေမြအောင်မြင်မှုကလဲဗာလဲများလာတာပေါ့ဗျာအဲ့လိုဆိုတဲ့အခါကျတော့ဟာဒီအဓိပတိပစ္စည်းဥစဉ်တို့ယူရခြင်းဟာမိမိစိတ်ကိုမိမိဗာလဲဆိုတော့ပြန်ပြီးတော့ဘက်ထရီအားသွင်းတယ်လို့ဗာလဲပြန်ပြီးတော့အားဖြည့်ပေးနေရတယ်လို့မြင်တယ်ဇင်းတော့ဒီလိုရွတ်စီခြင်းတာပေါ့နော်ဒါပဒန်းဒီလိုကုသိုလ်ရရဲဆိုပြီးတော့ရွတ်နေတာထက်ပေါ့နော်ဒါဟာဒီလိုဆန္ဒတတ်တွေများများကိန်းအောင်တင့်တယ်ကောင်းတဲ့ဆန္ဒတတ်တွေနော်ဒါကောင်းတဲ့ဝီရိယတတ်တွေငါတို့ရဲ့တဏ္ဍမှာပါလေအများကြီးရှိနေတင့်တယ်ကောင်းတဲ့စိတ်တတ်တွေလည်းပါလေများများဖြစ်ထွန်းနေတင့်တယ်ကောင်းတဲ့အသိဉာဏ်ပညာတတ်တွေလည်းပဲများများကြီးပါလေဆိုတော့အဲဖြစ်ပေါ်နေတင့်တယ်လို့ဒီလိုပါလေဆိုတော့ကိုယ်စိတ်ကိုပါလေအာအာင်နေပါလေဆိုတော့ပြန်ပြီးတော့ဖြည့်တင်းပေးတာ ਨੇ အတူတူပဲလို့ဦးဇင်းတော့မှတ်ယူတယ်အဲ့ဒါ ਨੇ ကောင်းပြီဒီဆန္ဒတက်ဒီကောင်းတဲ့ဆန္ဒတက်ဒီဝီရိယတက်ဒီစိတ်တက်ဒီအသိဉာဏ်တက်ဒီ ਨੇ အလုံးလုံးလို့ရှိရင်အောင်မြင်မလားမအောင်မြင်မလားနော်ဟောဒီတက်ဒီကိုဘယ်သူအတုံးချသွားတယ်လဲဦးဇင်းတို့ထင်ထင်ပေါ်ပေါ်နဲ့နော်ဒါထင်ရှားတာကိုကြည့်မယ်ဆိုလို့ရှိရင်ဘသူတွေကဒီတက်တွေကိုနော်ဒါဒီအားတွေကိုယူပြီးတော့အသုံးချသွားတယ်လေဆိုလို့ရှိရင်ရှေးရှေးဘုရားအလောင်းသူတော်ကောင်းတွေဟာဗာလဲဒီအားတွေဒီတက်တွေကိုဗာလဲထည့်သွင်းပြီးတော့အသုံးချသွားတယ်နော်ဒါကိုနမူနာကြည့်ရတော့နော်ဒါနမူနာကြည့်ရတော့အာရှိရတင်ပေါ်ဆုံးကြည့်မယ်ဆိုလို့ရှိရင်တော့မြတ်စွာဘုရားသည်ဝီရိယပါရမီနဲ့ပတ်သက်လို့ဖြည့်ဆည်းတဲ့အခါမှာနော်ဘယ်လိုဖြည့်ဆည်းသွားသလဲပေါ့နော်နော်
နောက်ပြီးဆိုရင်တို့ထားပါတော့လူတွေမြင်သာထင်သာရှိတယ်မြတ်စွာဘုရားသည်သူများ6နှစ်ကျင့်မယ်ဆိုရင်တော့ငါသူ6ရက်ကျင့်တော့ငါဗာလဲ6နှစ်လောက်ကျင့်ပလိုက်မယ်ကွာလို့ကိုယ်စိတ်ကိုဗာပဲလေကိုယ်ဝီရိယကိုဘယ်လောက်ထိအောင်လုပ်နိုင်နေဆိုတဲ့အတိုင်းတော့စိတ်မှန်ပါလေဝီရိယတက်ကိုပြင်းပြပြင်းပြတဲ့အတိုင်းလေးပဲဒုက္ခရစရိယဘယ်နှစ်ကျင့်6နှစ်ကျင့်နေဆိုတဲ့အခါမှာလူတွေဒါအများဆုံး ဒီပတ်တူရဲ့ခါမှာဘယ်လိုပုံပေါက်ပါလဲနော်အဲ့ဒါပါပဲကျန်တော့လေအသားဆိုတာဗာလဲမရှိတော့အယူရဲ့အရေးရဲ့အကျော်ရဲ့ဟုတ်တယ်လေအကျော်ရဲ့ဗာလဲအယူရဲ့အရေးရဲ့ဒါပဲကျန်တော့သူအယူပါသေးတယ်အယူကတော့ จำมาบ่เนี่ยเนาะด่าแล้วอายุเลยไปจำมาだแม้อธิกอธิกไปပြောတာบ่เนาะตัวจ้อฉินยูยีจ้วนลีสีกုံสีตาอตุยเนาะน่ะบ่แลจ้อฉินยูยีอจ้ออจ้อเยอะเฉินซะฉินสีบ่เว้ยฉินสีหลอดดอกจันสีเนาะอายุเเละมาบ่สิละฉินสีจ้อฉินยูยีจ้วนลีสีกုံสีตาอตุยอตุยฤทาฤกုံสี အသက်ကိုမြမညာယတမ္မပရံလီတမ္မပရံဆိုတော့လုံလောက်ဝိရိယကိုပြောတာနော်ဗာလဲလုံလောက်ဝိရိယကိုတမ္မပရံလို့သုံးတယ်ဦးဇင်းတော့ဗောဓိပက္ခိယတရားမှာလေတမ္မပရံ၄ပါးဆိုတော့အဲ့တော့ဝိရိယကိုအားထုတ်တဲ့အခါမှာဘာပဲကြံပါစေအယူရဲ့အရေးရဲ့အကျော်ရဲ့ပဲကြံပါစေအသွေးသားတွေကုန်ခန်းခြင်းဗာလဲကုန်ခန်းသွားပါစေဆိုတဲ့အနေနဲ့ဗာလဲဒီလိုလုပ်တယ်ဗျာနောက်ပြီးဆိုအသက်ပင်သေးသည် ဘာလို့ဆွတ်လွတ်နိုင်လဲဆိုတော့အသက်ကိုယ်တော်ဆွတ်လွတ်နိုင်လဲဆိုတော့ဘာလို့သိနော်တာသူရဲ့ဝိရိယကန့်ကုန်သွားတယ်နော်အဲ့လိုပဲမြတ်စွာဘုရားကငါပြောတာပြောပြီးတော့ငါမလုပ်ပြဘူးလို့ဒီလိုမရှိဘူးငါပြောသလိုလုပ်ငါလုပ်သလိုမလုပ်နဲ့မဟုတ်ဘူးမြတ်စွာဘုရားကဗာလဲကိုယ်တိုင်လဲဗာလုပ်ပြတယ်လုပ်ပြတယ်ဒုက္ခရစရိယကျင်းတဲ့နေရာမှာလဲပဲဘိုက်ကိုစမ်းရင်ကြောပဲစမ်းမိတယ်ဘိ
ဘယ်ကနေနဲ့ဘူးနေပြီဆိုတော့နားထောင်နေရတာအဲ့ဒါမြတ်စွာဘုရားမှာအဲ့ဒုက္ခရစီရကျင်းတဲ့ခါမှာတော့ဗိုက်ဆံလဲကြောပဲဆံပြီးကြောဆံလဲဘာပဲဆံဗိုက်ပဲဆံတသားလေးဖြစ်နေဗိုက်နဲ့နားထောင်နေနေကက်အကျော်ရီလဲကွန်ရက်တပွဲဘာလဲဆိုတော့အသားမှမရှိတော့တဲ့အတွက်ဘာနဲ့ဆိုအရေအောက်ကအကျော်ရီလဲကွန်ရက်တပွဲဒါပဲမြန်စားလဲမှာတော့ခေါင်းကြီးကလည်းပဲဘူးတိချောက်ကြီးလို့ပိန်ရှုပ် နောက်ရှုပ်သွားဘူးတိကြောက်ကြီးလို့ရှုပ်သွားမြက်တွင်းရလည်ပဲရောက်နေနောက်စီရောက်မြက်တွင်းရလည်ပဲနော်နောက်စီရောက်ကျန်တဲ့နေရာတွေတော့ထားလိုက်တော့အကုန်လုံးဘာမှမရှိတော့ဘူးနော်ဒါမှသာအဲ့လိုဘာလဲဆိုတော့ဒီလိုဝီရိယတက်မျိုးဘာလဲဒီလိုဝီရိယတက်မျိုးအဲ့လိုဝီရိယတက်မျိုးနဲ့ဆိုတော့ လူတွေကတခါလေးနည်းနည်းလေးအေးကြီးပြရင်တော့မှအေးကြီးလေးပြက်လို့မြက်တွင်းလေးကခြိုက်နေတဲ့ဘာဖြစ်တာညာဖြစ်တာနော်နည်းနည်းပါလဲဆိုကိုကိုမှန်တဲ့ကြည့်ပြီးတော့လေပြန်ပြီးတော့အေးကြီးဝအောင်ပြန်ဖြည့်လိုက်ရအောင်မေပြန်အေးရလိုက်ရအောင်မေအစားလဲပါလဲဘယ်လိုစားရမေးနဲ့ခါကိုကိုကြည့်ပြီးတော့ပါလိုက်အမျိုးမျိုးဖြည့်စီးနေတာနော်အဲ့တော့ဦးဇင်းတို့ပါလဲဆိုတော့မြတ်စွာဘုရားကဟရိတ္တ၄ပါးရှိမအောင်
ဒီပိဋ္ဌတ်တဲ့ဆန္ဒအဲ့ဒီဆန္ဒကြောင့်ပဲသူကဘာလဲဆိုတာဆန္ဒတံပြုတ်တက္ကဏံဓမ္မနံဆိုတာဆန္ဒနဲ့ရှင်တဲ့စိတ်စေတသိက်တွေဆန္ဒတံပြုတ်တက္ကဏံဓမ္မနံကဘာလဲဆန္ဒနဲ့ရှင်တဲ့စိတ်စေတသိက်တွေဆန္ဒနဲ့ရှင်တဲ့စိတ်စေတသိက်တွေပြီးတော့တန်သမုဋ္ဌာနာနေစရူပနံကအဲ့ဒီအဓိပိဋ္ဌတ်သောဆန္ဒနဲ့ရှင်တဲ့ယုတ်မိမိတဏ္ဍာမှာဖြစ်လာတယ် ဣဇ္ဇဒတ္တန္တံနေပြီးတော့နော်ဟာဣဇ္ဇဒတ္တန္တံမှာဖြစ်ပေါ်လာအဓိပတိတက်သောဆန္ဒဒီလိုတစ်ခုကိုမပြည့်မနေလုံးမယ်လို့ဆန္ဒပြင်းပြလာပြီဆိုလို့ရှိရင်အဲ့ဒီဆန္ဒပြင်းပြတဲ့လူရဲ့တန္တံမှာအဓိပတိထိုက်တဲ့စိတ်ဗာလဲဆန္ဒအဓိပတိထိုက်တဲ့ဗာလဲစေတသိက်ဆန္ဒတွေဖြစ်လာဆန္ဒပြင်းပြသူနဲ့မပြင်းပြသူဟာ
यो माले लाबोला मबोला अयं साना बीने लू अयं साना मबीने लू यो माले पोरे अरे तंतमोटा ना निजा बाले रूबाना में ना रूबाना में अरे लुरिया बाले जो रत्ती लुया ओ पलों साना शीरे मशीन उसे लो बिन्या देने था मारो दी बिन्या या गो अयं या चिन्ह मिया चिन्ह साना डे बिन्ला मबिन्ला बो नो डाजी अरे उसे हुरों का သူတို့ဘာပြကိုရန်စေရန်ဤတက်တဲ့ចောင်းသားរីយោបារីយោတက်ကူတက်တဲ့ចောင်းသားរីយោបារីយោသူတို့အင်္ဂလိပ်စာသင်ပြီးတယ်အပြင်ကလာတင်တဲ့ဆရာလည်းရှိတယ်ဦးဇင်းတို့လက်သင်ပြီးចောင်းသားរីကစန္ဒတက်ပြင်လာမပြင်လာဆိုတဲ့ခါကျတော့အပြင်ကဆရာလည်းပဲဘာလဲဆိုတော့လာစာပြီးပြီးတော့ចောင်းမှာဘုန်းចောင်းမှာဗာလဲလာတင်တယ်ပြီးအဲ့ဒီဆရာကလာနေပြီးရောက်နေပြီးဒီကသင်မဲ့ចောင်းသားរីကမလာသေးဘူး တယ်မဲ့ကျောင်းသားတွေတယောက်ချင်းတယောက်ချင်းလိုက်ခေါ်နေရတယ်အာဟိုတယောက်မလာသေးဘူးနဲ့ကျောင်းသားတွေဘယ်တော့နားထောင်နေပြန်တယ်အဲ့တော့သူတို့ဟာတိတ်မလူခြင်းလားလူခြင်းနဲ့ဆန္ဒပါလဲမရှိလားဘုန်းကြီးကတော့သူတို့ကိုပါလဲဆိုတော့ပညာလာသင်ဖို့နတ်ဆရာကိုအခကျင်းကြီးပေးပြီးတော့ဗောနော်ဒါခေါ်ပြီးတော့ထားသူတို့ကကောင်းကောင်းမသိနေကြဘူးတတ်မှတ်တယ် เสียไม่ยอกเก่งงาไม่นี่จุเรยะเมนุยอกออกมั้ยเจ้าตาดิยอกอืมจิไม่ยอกคนยอกชื่อยอกรู้สิเนี่ยมาเตียวเนี่ยยอกออกไปยอกแล้วสรุปว่าตรุไลค์ขอเนี่ยได้สรุปเสียยอกมาไลค์ขอได้ครั้งจรตลอดเลยตรุมาสันดะก็อาเนละไม่เนละสันดะก็อาเนสรุปสิทธิ์แต่ก็แลอาเนวิริยะแต่ก็แลอาเนปัญญาแต่วีลาวีพอเปียเนาะเอาอยู่ดิเตียวเนี่ยยอกออกไปสิไลค์ขอพี่แล้วตินเลยเสียแล้วนี่พี่ နောက်တစ်ခါကျတော့ကေခဏခဏခေါ်နေရတာမခေါ်နိုင်တော့ဘူးတင်ကျင်တဲ့လူတင်တော့မတင်ကျင်တဲ့လူမတင်နေရတော့ပထမတရောင်းနေရောက်လာတင်နေဟိုမခေါ်တော့မတင်တော့ဘူးနော်အဲ့ဒါလည်းမခေါ်တော့ပါလေမတင်တော့အဲ့လိုနဲ့နောက်တော့ဘာပဲဆိုတော့တရောင်းနေရောက်ပဲကျန်တော့လာတင်ရတဲ့လူလဲဟိုတွေမရှိတော့ဘူးအားမရှိတော့ဘူးဘာနဲ့ဟိုညာလဲဆိုတော့နောက်ဆုံး လုံးဝအဲ့ရတင်တာကိုဗာလဲရက်လိုက်အဲ့လိုဆိုတော့တော်တော်ကိုဗာလဲဆိုတော့နော့ဆန္ဒတအခုတော့ဆန္ဒတတော်တော်အားကောင်းပါရပါဘယ်သူကလွတ်လွတ်လာတယ်ကိုယ့်အကူလာတာမဟုတ်လားကိုယ့်အကူတင်တဲ့လာတဲ့ဆိုဆန္ဒတအားကောင်းလာမကောင်းလားကောင်းပါတော့နော်ဒါဒီစနေနေ့ကဆိုငါတို့သွားမယ်ဆိုတော့ဗာလဲဆိုတော့ဝီရိယတက်ခံလဲရှိတဲ့အတွက်ဗာလဲရောက်လာတာပေါ့နော်ဒါစိတ်ကလည်းပဲတွန်းပေးလိုက်တဲ့အတွက်ဗ
Bale? Man nine them ya, or not? Hey, Colo, man may teach a Lisa, not how may Sudan in another. Like we met the beauty, not how may Sureka Jaro. We man that daddy let do what they are mobile. Not being as well, we man that daddy. And of ya, Mimiro ma Bale, we ria. Now we have a seita to do so like you are not. Wiriya de dua, seita, wimanda, nada. Wimanda dibri. Ado dida liba, mimiro dana malah siapa dia? No, mimiro dana malah dida liba belaunya si dale. Taman sana dala, dibri taido sana dala. Oh, diluro. Vale? Taman sana dala, adibri taido sana dala, diluro siri. Taman wiriya la, adibri taido wiriya la, adilula. Asingali. Taman seila, adibri taido seila. Taman senyin duido mula, adibri taido senyin duido mula. Wimanda dabo. Hello, zura uzenu waro. Poling on bio ino loga man. Loga zagane bio ino le. Yasa bi adi, tapi nyuda nyana yama solusi ini. Mi pele i fi bazi ire, era yu chofia me. Pele ya babem lele, yu yu pele mo. Mi pele i fi bazi bale, era ho bale, ya on kume. Mimi tapi ni orang yang dah yang macam tu sih, dah tahu ini siapa sih? Eh, ini tahu ni apa le? Ya, orang cium.
ဒါကြောင့်မလို့ဓာတ်တောင်ကြုံရေးပါလဲအဲဒါအဲ့ဒါဘာတက်ကိုဥတီတာလဲဆိုတော့အဓိပတိတက်ကိုဥတီတာနောက်တစ်စကားတွေကပါလဲဆိုတော့အဓိပတိတက်ကိုဥတီတဲ့စကားနောက်မြတ်စွာဘုရားတပည့်တဲ့ညာသားရမယ်ဆိုလို့ရှိရင်တော့မီးပင်လေကြီးဆိုရင်လည်းပါလဲဖြတ်ကူးပါပဲသိကျင်သိပါစီဓာတ်တောင်ကြီးဖြစ်နေပါစီပါလဲကြော်ဖြတ်ပါပဲနောက်အဲ့ဒါကြော်နေအောင်ကြော်မယ်ဆိုတော့ အဲ့လိုစိတ်တက်မျိုးဟာဘာထိုက်သောစိတ်လဲဆိုတော့အဓိပတိထိုက်သောစိတ်နော်အဓိပတိထိုက်သောစိတ်ပဲအဲ့တော့ဦးဇင်းတို့ဘာလဲဆိုတော့အဓိပတိထိုက်တဲ့စိတ်နဲ့လုတ်ရင်တဲ့အဓိပတိထိုက်သောဆန္ဒနဲ့လုတ်ရင်တဲ့အဓိပတိထိုက်သောဝိရိယနဲ့လုတ်ရင်တဲ့အဓိပတိထိုက်သောပညာတတ်နဲ့လုတ်လို့ရင်လောကမအောင်မြင်တာလေလို့ဘာလဲမရှိဘူးအဲ့တော့မိမိလည်းဘာအောင်မြင်ခြင်းလဲဘဝမှာ ဘလောက်အောင်မြင်ခြင်းတည်းလေဘလို့အောင်မြင်ခြင်းတည်းလေဒီတတ်တွေကိုပါလဲအသုံးချရမယ်ဒီတတ်တွေကိုဦးဇင်းတို့ကဒီမဲ့တော့မြတ်စွာဘုရားဒီပရိပစ္စယောအနေနဲ့ဟောတာပေါ့ဗောဓိပက္ခိယတရား 39 ဣတိပြေဆုံးခြင်းဆိုတဲ့เนาะအလိုရှိရာကိုပြေဆုံးခြင်းဆိုတဲ့ပါဒအခြေခံအကြောင်းတရားဣတိပါဒလို့ခေါ်တယ်ဣတိအလိုရှိရာပြည်စည်းပြေဆုံးခြင်းပါဒပါလေအခြေခံအကြောင်းတရားဟောဘာပဲပြေဆုံးခြင်းပြေဆုံးခြင်းဘာပဲလိုအပ်လိုဟာအဲ့ဒါပြေဆုံးပြည်စည်းပြီးမြောက်စင်းရဲ့အခြေခံအကြောင်းတရားဟာပါလဲဆိုတော့ဒီလေးပါပဲတရားမလို့သူ့ကိုပါလဲဣတိပါ 4ပါလို့ခေါ်တယ်အဲ့ဒီပါ4ပါလို့တမတဲ့အဲ့တော့ဒီတရားတွေရှိနေရင်ဦးဇင်းတို့ကဘယ်အရာကိုမှယွတ်နေကြောက်နေစရာပါလဲမလိုတော့ဘာဖြစ်ခြင်းသလဲပဲပြက်ပြက်သားသားရှိဖို့ရည်ရည်ဘာလုပ်ခြင်းသလဲဘာဖြစ်ခြင်းသလဲဆိုတာပဲပါလဲပြက်ပြက်သားသားကိုယ်ရှိဖို့လိုတယ်ဒါဆိုရင်အောင်မြင်မယ်အဲ့ဒါနဲ့ဦးဇင်းတို့ကဒီခါလီကြတော့ပါလဲဆိုတော့ ကိုယ့်ရဲ့ဖြစ်ချင်တဲ့ဆိုတဲ့ဆန္ဒလေးဟာတာမန်ချင်းကလေးဖြစ်တယ်ဖြစ်ချင်တဲ့ဆန္ဒတာမန်ဖြစ်ချင်တဲ့စိတ်တာမန်ဖြစ်ချင်တဲ့ဗာလဲဝီရိယအဲ့ချင်းလေးဟာဘယ်လောက်ပြင်းထန်တဲ့ချင်းလေးပေါ့เนาะအဲ့ချင်းချင်းဘာနဲ့ချင်တာလဲဆိုရပ်ပင်းနဲ့ချင်းရရင်နဲ့ဆိုရင်တော့ဗာလဲရရင်နဲ့ချင်တာကတော့ချင်းကောင်းဖြစ်သွားပေါ့เนาะဒီချင်းကတော့ဗာလဲဆိုတော့အဲအလိုဆန္
ဒီလေးပေါ့တဲ့အဲ့ဒါဒီအဓိပတိတို့အဓိပတိတို့နဲ့ပတ်သက်လို့ဦးဇင်းတို့ငငယ်ရတော့ပါဦးဇင်းတို့စာသင်တိုင်းမှာတိုက်အုပ်ဆရာတော်ကြီးကမိတ်တယ်ငငယ်ဦးဇင်းတို့နေတဲ့စာသင်တိုင်းကြီးတန်ခါ 283 ပြီးတော့ဗာလဲအောင်ဖို့ပါဗာလဲလမ်းဝေးဝေးဝေးသွားလေလို့ဖြစ်နေတယ်ဗာစာရီကရပ်ပြီးသားလို့လို့ဗာလဲမရသလို့လို့နဲ့နော်ဒါရရပ်ပြီးသားလို့လို့ဆိုပြီးတေချာလဲမကျဲဆိုတော့နော်ဒါနဲ့အဲ့လိုဖြေးနေကြတာတချို့တော်တော်ကြောင်ဖြေးတာဦးဇင်းတို့ရွာမှာ 65 ကျော်နေ 16 ကျော်တဲ့အထိပါလဲဆယ်တန်းဝင်ပြေးနေသေးတယ်တော်တော်ဇွဲကောင်းတာပဲနော်ဒါဝင်ပြီးတော့အဲ့ဒါနဲ့သူကဗာလဲဆိုတော့သူတပည့်တွေကတော့ဆရာတော်ကိုရှောက်ရှောက်ရှာဆရာတော်ဘယ်လိုရှောက်လဲဆိုတော့ဆရာတော်ဒီဘဝအတွက်ဖြေတာလားဒီဘဝအတွက်ဆိုရင်ဆရာတော်နောက်ဘဝအတွက်ဖြေတာလားသူကတော့တပည့်တွေကတော့နောက်ရှာတယ်သူကဘယ်လိုပြောလဲအဲ့ဒါနဲ့ဘာဖြစ်လို့လဲကွာဘာညာဆိုဆရာတော်
เสียรอยเนี่ยเสียรอยดอรอซวยก้องเนี่ยเสียรอยน่ะล่ะเอลูเว้ยเสียดั้นจ่ายเลยคณะคณะจ่ายเลยปฐมจีดั้นฮะเลยเอลูเว้ยสาริยะเล่นเนเนเมียนะปฐมจีดั้นสาริยะเนเนเมียได้คาจ้ะတော့จูซ่าได้หลูเลยเว้ยนิชิมะอ๋องก็ล่ะสิชูเล่เนเนหลอกพี่อ่ะชูจ้ะเลยนิอเมียพี่เลยอ๋องเจมะอ๋องก็ล่ะเอลูพี่เอลูปฐมจีดั้นมาคณะคณะจ้ะတော့เสียรอยเนี่ยตู้ไม่ได้เปียบลูไม่เลยซะ ตําเนี่ยตีอาจารย์เนี่ยเสียรอยเนี่ยมีเลยเฮ้ขมิ้นน่ะซ้อมว่าอ๋องล่ะตีอาจารย์เนี่ยเสียรอยเนี่ยจ่ามันตีอาจารย์น่ะมีเหรอซ้อมไม่เอาพี่อ่ะน่ะไม่เอาซะเสียรอยเนี่ยบาเปียวซะเมมาอ๋องจินลูกไม่เอานาบากว่าเอ้เสียรอยเนี่ยเปียวล่ะดิบาแล้วเมมาอ๋องจินลูกไม่เอานาบากว่าลูกเปียวรอฮ่าตัวมะคันไหนอ๋องจินน่ะบ่เนาะตัวยังอ๋องจินเลยเนาะอะอ๋องจินลูกลงมาบาเลยนี่ได้บ่ बाले จูซาอยู่แล้วพี่นี่ล่ะเว้ยโหดิพี่ตัวอ๋องจินน่ะบ่พี่อ่ะมองจินน่ะมองบ่ว่าเมมาอ๋องจินลูกมองน่ะเอ้เสียรอยเนี่ยนักกะต้องกะถัดไปเว้ยเสียรอยเปล่าจินน่ะบาเลยสรุปเมมาอ๋องจินเนี่ยสันนาတော့ရှိတယ်ဒါပေမဲ့เมอ๋องจินน่ะကตามันอ๋องจินเนี่ยสันนาတာဖြစ်တယ်อดิบริตတ်တော့อ๋องจินเนี่ยสันนาမဟုတ်อดิบริตတ်တော့อ๋องจินเนี่ยสันนาတာဆိုရင်မင်းဒီမနဲ့စောစောလဲထားကြက်မှာပဲညလဲညနေအောင်ပါလဲ เจ็ดมาเว้ยเมียนั้นเมบาเลยสรุปอัญญเนสันนาปิ้นปะนี่เมดิโลเจ็ดมากูก็เมไอ้หลุเจ็ดตางาไม่ตุ้ยมันน่ะซอๆเลยทาเจ็ดตาบาเลยไอ้ไม่ตุ้ยหูญะเลยเว้ยญิเนอองบาเลยเจ็ดตาเอหลุบาเลยบาเลยไอ้ไม่ตุ้ยหูสุดะคาจะรอเมอองจินเนสุดะสันนัตตะอดิปริตตะโตบาเลยสันนัตตะหมอบอนัตตาตาပြောจินน่ะบาเออดิปริตตะโตสันนัตเนี่ยซาลุลุชิยินเนาะเอ တနစ်ကြိုင်ကြမယ်နနစ်ကြိုင်ကြမယ်နှောင်းပါပြီနော်ဝီရိယလေဝီရိယအကျိုးဆက်ညံ့ထွက်ဝယ်ညံ့ရထွက်ဝယ်တော့လိုက်တယ်ဝီရိယညံကောင်းတဲ့လူအပြည့်ဝတော့လိုက်မမီဝီရိယကောင်းမယ်လို့ညံကောင်းတဲ့လူဝီရိယသမားထွက်ဝက်လောက်တော့လိုက်နိုင်တယ်ဝီရိယအကျိုးဆက်ပါလဲညံ့ထွက်ဝယ်ညံ့ရထွက်ဝက်လောက်တော့ပါလဲလိုက်လို့ရတယ်လို့ဆိုသူများတွေကိုရူးနေနဲ့အောင်ကိုကရိုးရိုးတော့ပါလဲအောင်အားမဲ့အနေထ
इज्जतदा खोन आवे बाले इज्जतदा खोन आवे इज्जतदा सोरा नान ये बाले खोन आवे सई ये खोन आवे ए सई मा यो पीरो बाले दी सन्ना रियो वीरिया रियो बाले पिण्या रियो वाई वन पीरो बाले दी तत्ति री पाऊं पीरो อลุลุไล่มาสุรุษีเนี่ยเบอลุผิดๆไม่อ๋อมีนาเลยลูกบาเลไม่ใช่อูแต่จังมุลูสันนะเกมุงาตุตะตุปิ่มุสองยาอะยายาดีเบมาไม่มีชื่ออันนี้สุรุษเนาะสันนะเกมุเกณีเนี่ยหม่องนี่เนี่ยมูนี่เลยสุรุษตะโบเนาะสันนะเดี๋ยวเกมุหม่องนี่มาเนาะงาลุตะเมียลูกอ่ะไม่มีสุรุษบาเลไม่ใช่ไหนเนาะ ชีพยาลองตู่รอกองนี่อ่ะดีโลเว้บาเลดีตัดดิต้วยๆพี่รอเอาลุลุออกอ่ะเดี๋ยวพญาพี่พูดสุดาลุ้ยล่ะลีตินชีเนี่ยกบาตะไทงเนี่ยบารมีอ่ะดาก็พญาได้ยาบีมาพญาได้มียากินอ่ะ26ตินชีรองจินอ่ะรอปองละยิงตินชี20เนี่ยกบาตะไทงหลอกจินอ่ะเบเนเลยตินชี20เนี่ยกบาตะไทงหลอกจินอ่ะตินชีสุดา ตินชีสุดาบลาวเลยน่ะล่ะตะตินชีตะตินชีสุดา1หนองมา340ชีอ่ะ1หนองมา340หาตะตินชีลูกบอกเลยชี้ๆจะมาคู่เสียทองทองเต็งน่ะฮะวันนี้ก็ว่าอีก4ตินชี ตินชีเนี่ยตั้วจิรู้สิ4ตินชีตินชีลีกูมาตะกบาลูกขอเนาะน่ะเอ้ยไอ้หลอกบาแล้วสรอกจาญองสรหาตามันวิริยะเนี่ยဖြစ်ပါမှာเนาะตามันวิริยะเนี่ยဘယ်လိုမှမဖြစ်နိုင်ဘူးตามันสันดาตัดเนี่ยလည်းမဖြစ်နိုင်ဘူးตามันสိတ်ตัดเนี่ยလည်းမဖြစ်နိုင်ဘူးตามันปัญญาตัดเนี่ยလည်းမဖြစ်နိုင်ဘူး อธิปริตตัตโตอธิปริไถโตสันดะวิริยะสิทธิ์วิมันตะဆိုတဲ့ปัญญาတတ်တွေเนี่ยမှာလှုပ်လို့ရတာတဲ့ဒါကြောင့်မလို့ဥစဉ်တော့လောကမှာလည်းပဲတကယ်ကြီးကျယ်တဲ့ထိတ်တန်းရောက်တယ်ဆိုတဲ့လူတွေဟာဘာတတ်တွေနဲ့သွားရလဲဒီอธิปริတတ်တွေနဲ့ပဲသွားရတယ်
no, di dibri daddy never doa. Di dibri daddy is at the yard duck and she ma chiji jay ludule sa sinzari. Dimsum sinzau Penelli chiji jay ludu sinzab yadagale. Dibri say that she must valet sinzara. Dimsum sinzau Pimameli Pimamasura valet Mlodo. Ada dejamalu. ชิเสียรออีเดียပြောတယ်စိတ်ကြီးဝင်ကြသမ်းမှာလို့ပြောတယ်စိတ်ကြီးဝင်ကြသမ်းမှာစိတ်ကြီးဝင်မှာကြီးကြဲတဲ့လူတွေလှုပ်ဖြစ်မှာစိတ်သေးနေကြီးကြဲတဲ့လူတွေကလည်းမလုံနိုင်ဒါကြောင့်မလို့ရှိရစကားလည်းရှိတယ်ယူယူချင်းမြင့်မြင့်ချမ်းစိတ်ကြီးဝင်နေဆိုတာကယူမြင့်မြင့်ချမ်းမြင့်မြင့်ချမ်းနဲ့လူရတော့ဗာလဲယူ လူနေရိုးရိုးစိတ်ထားကဗာလဲစမ်းကြရမြင့်စိတ်ထားမြင့်ရမြတ်ကဗာနော်လူရတော့ဗာလဲအနေရိုးရနော်လူအနေရိုးသလောက်စိတ်ထားကဗာလဲမြင့်မြတ်ကြီးကြရမယ်ဒါမှကြီးကြတဲ့အလုပ်တွေကိုလဲဗာလဲလုပ်ဖြစ်တာအဲဒါကြောင့်မလို့စိတ်ကြီးဝင်မှလို့ပြောတဲ့ဥစ္စာဟာလူတွေကတော့တစ်ခါလေကြာရင်တော့အတွေးလွဲသွားတယ်တော်တော်စိတ်ကြီးဝင်တဲ့လူကွာနော် ပဲရောက်သွားလေမကောင်းတဲ့ဘက်ကိုမကောင်းတဲ့ဘက်ကိုရောက်သွားဘဝင်မြင့်နေတယ်ဆိုတဲ့သဘောနော်ဒါဒီသဘောတော့တည်းမဟုတ်ဘူးစိတ်ကြီးဝင်နေဆိုတာဟာကြီးကျယ်တဲ့အလုပ်တွေကိုပါလဲလှုပ်ချင်တဲ့စိတ်ဓာတ်တွေကိုမွေးရတယ်အဲ့လိုစိတ်ဓာတ်ရှိမှဝီရိယကလည်းပါလဲပေါ်လာမှာအဲ့လိုဝီရိယတက်ကလည်းပါလဲဆိုတော့ဝီရိယသမားဆိုတာကတဲ့ ပင်မမှုဆင်းရဲမှုဒုက္ခရောက်မှုတွေကိုဘယ်တော့မှမတွေ့ဘူးကိုလှုပ်ချင်တဲ့လို့အောင်မြင်ဖို့ပဲတွေ့တယ်ဘလောက်ပဲပင်မပင်မဘလောက်ပဲပါလဲဆင်းရဲဆင်းရဲဘလောက်ပဲဒုက္ခရောက်ရောက်ရောက်မစီအဲ့ဒါအကြီးမကြီးဘူးသူလှုပ်ချင်တဲ့အလုပ်ကိုပါလဲပြီးမြောက်အောင်လှုပ်ဖို့ပဲသူကပါလဲစိတ်ကူးအဲ့လိုပဲအဲ့ဒီတပ်ပဲရှိတယ်ဒါကြောင့်မလို့ ငါညစ်နေပါပြီလေတော်လိုက်ပါတော့မယ်ဆိုလည်းမရှိဘူးသူအလုတ်ကိစ္စမပြီးမချင်းပါလဲမနာဘူးဘာပြီးတာအဓိကထားရဆိုအလုတ်ကိစ္စပြီးရေးကိုပဲအဓိကထားတယ်နော်အလုတ်ကိစ္စပြီးရေးဟုတ်တာပါလဲအဓိကထားတယ်မိမိကိုယ်စိတ်ပင်ပန်းမှုကိုဘာမှမငက်ွက်ဘူးတဲ့အဲ့လိုမငက်မကွက်လှုပ်လိုက်လို့ရှိရင်လေအလုတ်တွေကကိုယ်နိုင်သွားလားမနိုင်သွားလားတချို့ကအလုတ်တွေကကိုယ်နိုင်နေတယ်ဆိုတာဘာလဲ ကိုကဝီရိယတက်ပါလေအားနဲ့လူပဲနော်ဒါကိုကနိုင်အောင်လုပ်လိုက်လို့ရှိရင်အလုတ်ကနောက်ကျတော့နိုင်သွားနိုင်အောင်မလုပ်လိုက်နိုင်ရင်သူကပို့ပြီးတော့ဖိလာမဖိတာဖိတာကိုကနိုင်သွားပြီဆိုအလုတ်ကပါလဲဆိုတော့အလုတ်တွေလည်းတော်တော်ရှင်းသွားတော့ပေါ့သွားလားမပေါ့သွားလားဒီမျိုးဆိုရင်အလုတ်တွေကလည်းဘာလုံးအောင်မဲဘာလုံးအောင်မဲဘာလုံးလှုပ်ရှားရီကိုစဉ်းစားလိုက်တိုင်းအမြဲတမ်းလူကပါလဲပြီးပြီးကြ နာတာလည်းမြေတော့အဲစိတ်အေးဖြီးစည်းမှုတွေများနာတာပဲဘယ်အားစားလို့အလိုမနာမသိတော့ဘူးအဲ့တော့မလုတ်ဖြစ်တော့ဘူးမလုတ်ဖြစ်လေအလုတ်တွေကပါလဲထပ်ပုံလာလीပဲပြီလीပဲနောက်ဒီလိုဖြစ်တာနိုင်အောင်ရှင်းလိုက်တဲ့အခါကျတော့စိတ်ပါပေါ်ပါသွားတယ်စိတ်ပါပေါ်ပါသွားပြီးတော့ပါလဲဆိုတော့လောကကံရတယ်လွယ်ကူသွားတယ်နောက်သူကဘာလုတ်လိုက်မဲဘာပြီးဘာလုတ်မဲဘာပြီးဘာလုတ်မဲဆိုတော့နောက်သူကပေါ်
ဒီကမထားဘူးတချို့ကတော့အော်နေတိုင်းလုံးအောင်မောက်ကွာဒီတနေ့တည်းလုံးအောင်မမမဟုတ်ပဲမေနော်အချင်းရပါလဲတော်တော်တော်လင့်သွားပြီနော်တော်တော်ဘာလဲဆိုတော့အချင်းရနှောင့်သွားပြီဘာညာတဲ့မရှိလို့လှုပ်စားတာပဲကွာဖြီးဖြီးပေါ့အဲနောက်တချို့ကလည်းပဲအမြဲလုံးအောင်မဲ့အလုပ်ဒီပဲဆိုပြီးတော့နတ်ဒီလိုဘာလဲဆိုတော့အကြောင်းပြချက်တွေ ਨੇ ပြပြီးတော့ဒီလိုပြောကြတယ်တဲ့အမှန်တကယ်တော့ဝိရိယသမားဆိုတာအဲ့ဒီလိုခုနတော့ကဘာလဲဆိုတော့စိတ်ဆန္ဒကြီးပြင်းပြလို့ရှိရင်လည်းပဲဘယ်သူတားလို့ရလဲမရဘူးအဓိပတိတက်လာပြီဆိုရင်တော့ဘယ်သူမှတားလို့မရဘူးတော့ဘယ်သူမှပါလဲတားလို့မရတော့မိပါလဲတားလို့မရဘူးတော့ဘယ်သူမှတားလို့မရတယ်ကိစ္စကြီးမရှိဘူးလားကောင်းတဲ့ဘက်ကောမကောင်းတဲ့ဘက်ကောဗျာအဓိပတိတက်လာပြီဆိုလို့ရှိရင်နော်ဒါဥစဉ်တော့အဓ
ตาทาซาดาดิบรีมิมิรุเยสိတ်แท้มาเสดไตดีเดมาดิดัดดิตวินปี้ไล่ลุษิมิมิรุเยสိတ်ดิเสดไตดิหาซ้วยตัตติศีลาเรสိတ်ดิဖြစ်သွားတယ်ซ้วยตัตติศีลเนี่ยบาเลเสดไตดิဖြစ်သွားยาเรมิมิยุคก็เลยบายุคปอกอ่ะดิบรียุคปอกล่ะだเวดิบรียุคปอกล่ะสันนัตตะยังเปลี่ยนเนี่ยลุษိတ်ดับบาเลยังเปลี่ยนเนี่ยลุวิริยะดับยังเปลี่ยนเนี่ยลุ วิริยะดับยังเปลี่ยนเนี่ยลุอะไรเปเปมันเนี่ยลุตู่ตะบอไม่เอาอย่ะตะนี่เดเบ้ตั้วเสียชิเดเบ้ตั้วเสียชิฮะตั้วดาเปียหลุหลุชาๆน่อดาเอลุอเมียนนี่บะรอจิไล่จิไล่ตู่อ่ะตะจั่วเฮ้อน่อดาหลุดิบะลောက်เปมันเปมันแล้วตู่อ่ะบาเลตู่เสียตะจั่วน่ะเว้เด้ตู่อ่ะน่อดาเบี้ยลุอ่ะจี้พี่รอเบี้ยลุอ่ะตู่อ่ะบาเลมอมอเอลุไม่ใช่หูล่ะเอลุใช่เอ้อบายุเพ็ดดิบริยุบเว้น่อดา ตะชั่วบาแล้วสรุปอลุเตยลุเตยหลูดิอูซินเนาะตั้วพี่รอสินซ้าจิไล่ออกมาตุเนี่ยมางาเนี่ยปินมาเลยเนาะถ้าตู่อซาเบี้ยลูกอ่ะบาเพ่ปินมาดิเด้อเปียตู่อซาเด้อเนาะถ้าเลยเอลุหนีทาမျိုးขอซาเอ้ามากูใส่มาบาตัตติไม่ใช่ล่ะดิบริตัตติไม่ใช่ล่ะเว้ตูเนี่ยดิหลุละเรามาปินมาไล่เนาะอีซีหนีดาหมอบอเมดิหลุก็แล้วบาแล้วเอ่อเปล่าจะดีล่ะเนาะดิหลุก็แล้วสรุป อธิบดีตัตติศีลาเนี่ยไม่ศีลาเนี่ยยกจิไล่ตาณติละไม่ติล่ะติหลุยะเลยเนาะล่ะยกจิไล่เนี่ยปอราเว้เปียอธิบดียกดิอ่ะอะห่าบาแล้วสรอกตะหะสาตาบาแล้วอธิบดีเว้เนาะทาสาตาอธิบดีเอออุเซนโนก็รอหริพิสีก็ยกเห็นบาเว้พี่ๆอลุลุสိတ်ขွန်อารีบาแล้วเนเนอ้าตက်ล่ะบาดิอ้าศีลาบาดิสိတ်กูบาแล้วสรอกชะลุไปดาเว้เนาะล่ะ အဲ့တော့ဦးဇင်းတို့ကစာအုပ်ထဲကိုနည်းနည်းသွားကြမယ်ဆိုတော့စာလေးလေးပါတာပေါ့ဗျာเนาะအဓိပ္ပာယ်ကတော့ဒီလောက်ဆိုသိပါပြီဗျာအများကြီးပြောနေတော့เนาะအဲ့ဒါအဓိပ္ပာယ်ပေါက်တော့ပါစာမျက်နှာ၃ပါအဲဗာလဲနှစ်ပါပဲကြည့်လိုက်အောင်ပါလီလေးတော့အရင်ဖတ်ကြအောင်ပါဗျာเนาะဒီပရိပစ္စယောဒီဗာလဲလေဒီပရိပစ္စယောဒီသန္တာဓိပ္ပာယ် ခဏပြဒါပဲဆိုပါဦးမယ်เนาะအဲ့တော့စာမျက်နှာဝင်အောင်သွားမယ်တဲ့ဦးဇင်းတို့ဟိုပဲဒီပါဠိလေးတွေကိုဘယ်လိုများပြန်ထားသလဲဆိုတာလေးကြည့်အောင်ပေါ့เนาะ20 5ကနေပြီးတော့ 20 နဲ့26ရောက်ပါ26ကိုရောက်သွား 27မှာလဲပါဠိအလဲဆိုတော့ဒီပရိပစ္စည်းရောပြိုင်မရှိအကြည်မှုဖြစ်၍ဂျေဇူးပြုတ်တတ်သောတတိတရား ဒါလေးထည့်တာနော်ပြိုင်ဘက်မရှိအကြည်မှုဖြစ်ပြီးခြေစူးပြုတ်တဲ့သတ္တိတရားအဲ့မှာတော့ဒီပရိကိုဦးဇင်းတို့ကသဟဇာတာဒီပတိအာရမဏဒီပတိလို့နှစ်မျိုးခွဲပါပါယန္တမံကရုံကတ္တဝါယေဓမာဥပ္ပဇ္ဇန္တိစေတသိက်ကဓမ္မတေတိဓမ္မတေသနေသန္တမနာပါလေဒီပရိပစ္စည်းနာပစ္စယောကအာရမဏဒီပတိကိုပြောပါပါအခုတော့ဦးဇင်းတို့ကသဟဇာတာဒီပတိဒီ၄မျိုးသူ့ကိုပဲအရင်ပြောကြအောင်ဆိုရင်တော့သဟဇာတာဒီပတိ အစိုးတရားအုတ်ချုပ်၍ခြေစူးပြတ်တော့တတိတရားတဲ့အတူတကောကဖြစ်ပြီးမိမိအစ္စဒသန္တမှာအတူတကောကလာဖြစ်ပြီးတော့ပြိုင်ဘက်မရှိပါလေအစိုးတရားအုတ်ချုပ်၍ခြေစူးပြတ်တဲ့မှာဟာအဲ့ဒီဟာလေဦးဇင်းတို့ကပြောချင်တာကတော့ကိုယ်တန်တမ်းမှာဒီလိုအကောင်းတတ်တွေအုတ်ချုပ်တာခံယူရမယ်မကောင်းတတ်တွေအုတ်ချုပ်တာဟောပါလေမခံယူအောင်ကိုယ်တန်တမ်းမှာဟာရိသန္တ ကောင်းတဲ့ဆန္ဒကောင်းတဲ့ဗာလဲဝီရိယကောင်းတဲ့စိတ်ကောင်းတဲ့ဝီမန္တတက်ပညာတွေအုတ်ချုပ်စိုးမိုးတာဟောဗာလဲခံရမယ်အဲ့ဒါမှကောင်းနေခန္ဓာကိုယ်နိုင်ငံကြီးခန္ဓာကိုယ်ကဘာကြီးမှာခန္ဓာကိုယ်နိုင်ငံကြီးမှာအစိုးရကောင်ထားခြင်းလားအစိုးရမကောင်ထားခြင်းလား
สุยะกองท้าจีนนี่สุยะกองท้าจีนเลยยุยจ่าได้มั้งล่ะอีสุยะกองท้าจีนเลยโกตันตันมากุกขันธ์ได้อ่ะโกไหนงามเว้ยบาเลโกตู้จีนสิเยไหนงามเว้ยโกไหนงามมาแล้วโกอสุยะกองกูแจ้ตุลุยุยลุยอ่ะกูแจ้ตุลุยุยไหนอ๋อลูกหรี่ปะทั้นแล้วญุ่มยะล่ะเว้ยเบลูอสุยะรียุยมาเลยโกตันตันมาดิเอ้อสุยะรีเอ้อ ไอ้ดอกอดุรกว่าพี่ๆเปลี่ยนไปไม่สิบาเลยอสูติยะอุชุจีซูปิ้วแม่บาเลยตัตติเตยะโกตันตันมาอสูยะกองอุชุสิจินนี่กูขันธ์ไหนงามมาเนาะอะไรอสูยะกูอ่ะกูก็เลยขันธ์รู้ยาสูยะสรุปดูขันธ์ล่ะกูอ่ะขันธ์น่ะเว้ยอกูปี่ดุริยะขันธ์หมดล่ะปี่ดุริยะเว้ยบาเลยอยู่ดิกูอุชุ ขณะกูกบายมาเลยบริวารอยู่มาเลยกูไปอยู่มาสิโรอยู่บีสันนารีบริบาลัยสันนารีเป็นนักแสดงกูมาสันนัสเรดิอุสวาโตดีบริเตียกุบิสิเตียตีสันนัสเรดิเกาตารอสันนัตนำโยรกานันสันนันเนี่ยเชื่อแบบพิโกนโตเรบิดมาเดนาร์เรลุรีกาโตสันนันเนี่ยชนะมอมูอาเฮนเนสเซซิจินชาวกูดเวนสันลีพิคุนบีนาดาบิดมาเดนาร์เรด้วย วิรมารว่าตีเกล้ากับบาลัยหมอมูอาเฮนเซซิจิชาวกูดวินสันลิมพิคุนบีหมอมูดวินเนี่ยฮัดดีเดอบาลัยอายสิเสชิบาปาวเนเซเสชิเซกูบาลัยเนเซเพลัยเดอเปล่าจะเลยชาวเซนเนกูเสด็จเด็กกับเปล่าเลยเสด็จเด็กกับรอซานากับพิสิบมาอยู่เลยเดอด้วยเสด็จเด็กที่อาซานาชอบ หมอหมู่ดุยมาบารอเรด้วยวิจิกิจสารเลยโยดว่าโยดว่าเราเปล่าโยดว่านับบ่ายโยดว่างานจะนับบ่ายนับบ่ายโยดว่าเราเปล่าจ้ะงานเลยจ้ะโยดว่าเรนักว่าไปดูเลยสันนะตัวพิเศษอยู่ไรเดวิจิกิจสารเลยหมอหมู่ดุยตะคุลุมมาบารอเรด้วยวิจิกิจสารเสด็จดีวิจิกิจสารเสด็จบ้ามาเวชินเนสุรวิจิกิจสารมาบาลุชิย์ วิจิกิจสารเสด็จได้กันเลยบาลูเมียเราไม่เชื่อเอาสุรนั่นคือยอดยอดเราเสด็จได้กับเราอย่างไรงาเสร็จอะไรก็สันนัตนำโยดกันนะธรรมานันสันนันเนี่ยเชื่อเสด็จได้ดีบ้าเลยแล้วก็กองเลยสิเดะมากองเลยสิสันนัตมาจะอยู่ในโลกุบิอลุสิชาวเซเนกูเย่งาเซเย่สุรเซเย่เสด็จได้เซเนเสด็จได้กูนำโยดกันนำโยดดาธรรมะ สันตมุทานานิสารูปานังหอบาบิโอเลยตันตมุทานานิสารูปานังทุสานะสานะนิชิงโกโตเสสิริติลิพิจังสิกุงโตรูปานิสาตาดีบริเสริจายุเสริจายุสานะเสสิริติลิเนชินเสริจายุทุโตดีบริพิเดดุสิมาบาลีเทวีตาดีบริ เหตุดวงอะไรตาเหตุสุดจะกลุ่นเทือดลูกดีบริจาระเลยตาดีบริสุราลีเทวีทารีบาลดูดูนอนลีดูเนี่ยนะดูเนี่ยตาดีบริสิทธิ์จะโยถ้าไปอยู่ที่ตาดีปฏิถ้าดีปฏิพิสิมุลูทารีเทวีอามานอบาลเลยสิทธิ์จะโยสิทธิ์จะโยสิจอมพิเดโยแล้วดีบริ เนี่ยตัวนี้เลยโยนั่นสิ่งที่ใช่ดีบริสิ่งนี้บาลเลยตัวนี้เลยโยนั่นดีบริสิ่งนี้ตัวนี้เลยโยวะคุณน่ะเบียดรู้เว้ยตัวเป็นตัวบาลเลยสุดหรอเตจจวะนั่นบาลเลยเตจจวะลุลุชาชานั่นเตจจวะจวะสิ่งนี้ละบ่เบียนั่นนั่นอะไรอะไร ตาดีบรีเสด็จจะโยดีบรีมลุตาดีบรีสุราลิเชียเทบีเพื่อช่วยในบาเทบีเลยตาให้สุราจะกลงนิเชียเทบีทารีวะเลยตัวดีบรีพิเศษนะดีบรีตัดดีพิเศษตัดดีพีบาดีบรีเลลุมิโรตาตาฮาจาตาฮาจาดาดีเปตีพิเศษตัดดีพีพิเศษโยอุบากาโรโกจิจุบิวดีฮอดีพีทารีตัว ดีบริตาดีดีบริสิเปรอมามาโชว์น่าดีบริยาเปรูดูการีเนจุนจอมโชว์น่ารักน่ารักกับบาลีวิริยาดีบริ
วิริยะดีบริตัวเปียวิริยะดีบริวิริยะตําเยอะกันนันตมานันตันตมุฏฐานานินสารูปานาดีบริวิสินาปิสิยวิริยะดีบริยะวิริยะเสรเตวิริยะตําเยอะกันนันตมานังวิริยะเนชินเนสิทธิ์เสรเตวิริยะเนชินเนสิทธิ์บลาวชิบลาวชิเลยดิแท้จีเปียวดาล่ะดิแท้มาจีเปียวรอบลาวดูยะเลยฮ้อไอ้มาเลยอุเซนโนวะ อ๋อดีเมพุ้งยี้ดาคนนั้นเนี่ยลวยตัวไปเนี่ยลวยตัวสุดเป็นเยอะคนเนี่ยชอบสักกูถ้าก็ยูยูทุกคนน่ะเผื่อละเปียวบุตรคุลีจันทร์ตัวละก็อดีตปีถ้าบัตรดีเลยอดีตปีถ้าดีอดีตปีถ้าดีลูกเบื่อเรื่อยอดีตปีถ้าดีสุดเลยฮะตามันถ้าดีเราหมดอ่ะสิ่งเดิมมา ดีบรีเนี่ยเช่นด้วยไหนเนี่ยสิ่งที่สุดฮะตามันสิ่งพิลุมีเอานัดตามันสิ่งส่วนดีบรีเนี่ยมาด้วยไหนภาษีมาด้วยไหนเลยสุดโอ้ส่วนอินชีเรสิ่งที่มาด้วยลุยอะไรส่วนอินชีเรสิ่งสุดอ่ะบ่าวเบียร์อะไรสุดโอ้โซ่สิ่งที่เบียร์อะไรภาษีที่เบียร์อะไรโซ่สิ่งโซ่สุดอ่ะส่วนนั้นลิมิเอเน่น่าระนับวิอายุงูเล่บาลเลยอภิวาคันซานไหนเน่ โซ่สุดเด็ดบัวอันนี้ลูกส่วนอินชีเรสิ่งเนี่ยดาอดีบรีอาเชนด้วยเร่เด็กส่วนอินมิชีเรสิ่งเนี่ยบาลเลยมิชีด้วยอู้เด็กแต่จำมั้งลูกอดีบรีเชียมาส่วนโซ่งาเจงาวานเนี่ยเวเชียมีพันเนี่ยเวเชียมีโซ่งาเจงาเนี่ยเวเชียแต่จำลูกก็มาลูกตัวลูกมีเอาตัวนี้เป็นตัวลูกมีเอาอ่ะเส้นเลเวมันดูอินตัวลูกมีเอา นั่นตัวเองนกอดีกอดีอยู่ในบ้านเลยนี่นั่นละเนี่ยก้าวเนื้อลุยเนี่ยก้าวเนื้อลุยชิ้นยันตัวเนี่ยเต้นเต้นชีเดลุยเต้นเต้นลุยลีเวตัวเลยตัวเอะพอดมเลยเนี่ยเนื้อลุยสุดเนื้อลุยชิ้นยันตัวเลยแต่จำลูกเส้นตัวบาลเลสุดซาเดนจาร์เรคมาเลเวดิชูทับรบยาทุกที่พี่ นั่งเงินเด็กก็เจ้าหนี้มาดูลูกยอดก็ต้องก็มันเต็มที่เมื่อเจ้าหนี้มาขันติไม่ใช่เรื่องอะไรเอวีสิ่งก็เอกลักษณ์บิกลักษณ์สิ่งละนั่นดูลูกคนเรามาละเอกลักษณ์เต็มเมื่อเจ้าหนี้เอกลักษณ์นั่นละบิกลักษณ์กันเลยบาลเลยบิกลักษณ์ดูเส้นนั่นดูละเอลูกทารุมาบาลเลยสุดละดูเส้นดูมาบาลเลยตัวลุยยาไหนเงี้ยมาสุดละยังอุ้งเสียสีดาวเลยอะไรอยู่สายนั่นละ ดีเมลูบาลเลยสุดละตามมันลิสิสีระมุนั่นยังมาเจอเราอย่างอุคารดัวตั้งเชื่อจีบีโอเสร็จนะดูว่าอับบัสเซนลาเซนนั่นยูมิวคารดัวที่ตลาดเรามาเนี่ยดีกลียาอีกลายยาวไหลบีกลายยาวไหลบาลเลยสิกลายยาวเนี่ยเซนยูมิวสีแล้วดูว่าอะไรมีอะไรสักจีบีโอบาลเลยช่วยเอลูช่วยอะไรอะไรบาลเลยสุดมาเนี่ยก่อนเนี่ยดูว่า นั่นแหละที่ชุกลีนี่จะรอติ้งยันทำยังไงเขาจะรอนั่นดูเย่เสียงกูคุณน่ารู้ไหมโจ้ปลายรู้เลยยาช่วยหัวด้านนี้บารีนั่นแหละด้านนี้บารีคงโจ้ไม่รู้โจ้ปลายรู้ยาเด็กลีนี่แล้วดูเสียงอะไรรู้ตัวถ้าว่ารอเลเวมันยีโน่ตัวรู้บารีไม่ยาวพอดีบรีสุดเลยตัดดีอะลมดังอุจิเจริตตัดดีส่วนอินชีเดสิดีเนี่ยมาชินรู้ยามาส่วนอินชีเดสิดีอะภาษีเดสโซซีดีเดี๋ยวโซซีดีอะไปชินรู้ยามีน่าดัดเช่ ไอ้โจ๊ะสิที่ยามากูน่ะอุจิโนะจิไลโต้โซ่ห้าสิบหนึ่งห้าสิบบาทเลยเปล่าโจ๊ะสิกับเราสิบาทเลยพูดยังเลยโจ๊ะสิกับห้าสิบห้าสิบบาทเลยเปล่ากูอ่ะกูเบียวเลยมาหนึ่งมาเบียวเอาเลยโจ๊ะสิเป็นห้าสิบบาทเลยลูกเบียร์มาหรอมันน่ะโจ๊ะสิเป็นห้าสิบบาทเลยเอ้ห้าสิบห้าสิบเนาะเอ้ห้าสิบห้าบาทเลยมา ที่ดีบดีเนี่ยไม่ใช่ไหนนะโจวาชีดีเลยโจเรนเนี่ยใช่ไหนนะโมบิยังบูเลยนั่นแหละโจเรนมาเลยเว่ดีบดีนามมักกันไหนนะโจวาชีเลยไปดูเลยสุดหรอโมหมุสินนับบ้าโมหมุสินนับบ้าก็อุดิสับยันลุยนี่เลยวิจิกิสามวิโกะมาส่งยันเลย
डीबरी मारी लो में आओ डीबरी मार लामटू हुई नहीं ने पाले देखो उस उम्र ना पाले टू हुई लो में आओ डीबरी सुरा पाले ही ना रा ची मारे हाँ माँ ना रा टू हुई नहीं लो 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 पाले में आओ टोंग सूट पिच यहाँ भी जुलू वे लो वाले तो बहुत सी है ना डीबरी आता नहीं आली तो याम लो ओटे सब याम लो नी दला नाला मकने में आओ विजी के सब समझा नहीं उला टू हुई नी दला ला नामकने डीबरी ने लावी तो मंडोली ने तो याम लो माँ मुझे इतना भाव वाले डीबरी ने सब ये भी मेलो डीबरी ने मशीना ना ड तट्टी ये ब्यट्टी ये स्वाला सी चली चाबूरे नो हमारा तट्टी ने ब्यट्टी अरे न बदलो उसे न बाले सुनो मिंगों से यारो ये मई डा उसे न आवरों मरो मासीरे मध्य पिट कर रा सारी चे मरे प्यान है ना मासीरे मार गुरह लाइन गुरह मार लो फोरों मरो मासी ये दाई डे मार उसे न टिपरे का सारे प्यान मिंगों से यारो इधर मार उसे न वाले टिपरे का सारी दुआ चे गाने लो जा बारे We need the word of we do Dali Takawi Piana. Palace is a video of Piatia Mabiana. Nara, I don't know. Tabaro, any typical sao. Wimbia may look Lama 2 years ago, Surewa do a baba palace of Tati. Tisari Wimbia Mahi Surewa Lama 2 years ago, do a baba palace of Tati. Tati Baba and Tugum to you. Vale? सेन टेम्बू रहा हूँ बाले मुझे ये हो सेन टेम्बी में नले बे देखे या माटे बियां ये देखो सब बियां ये हमें का बाले जो सारा सामान सुना टिप कर सियारो इधर बाग कर पलक गलत है इधर कुन ठाई द्वारा ना रहा ना बिया ले बाले सब वो ने गलने ने डबान ठाई और ना माले बाले जो पाली बियां शिन सुरे बाले बियां त्याग दुआले ठाई ऐलो मागुआ ब्यां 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 ठहर जा अरे उसे ही खेंचें चीरा ने जिंगा बाले से टोउ नहीं भी बाले सीधी बाले जिन्हें अ कोउ नहीं भी ना ऐलो भी ना नहीं भी ऐ डिजारे या सी मागारे तब दोवारो चीरे से रो ये दुआ ठहर जा रब म्यामा टूई ने चोवी रो चीला लुजी म्यामा मोहनी चोजी ल अरे तो अरे मैं मैं टू टू बोलने चौबीस चिलाई सी अरे चिलाई रहने वाली है तो चौबा ना रहने वाला अरे कहीं जाओ हम बोलो दादी प्यारी सी माँ भी ना रहा बाले से वो इंडिया लो ना रहा ये नहीं मुझे ये अरे ने कितना बार भी अरे रो ठीलो टू वे नीलो या बाबाई विजी कहीं सालो बाले टू वे नीलो ले में याओ उड़ी सालो प्यालो नीलो ले बाले में याओ अरे तो बाबा लो मुझे प्यापियादा नारा तट्टी प्याडी शिशी ने हो बाले लोलो ने माया में किसा सुरागा मोमुरी लामकन नहीं हु कलुमिया हाथी दो बगरो बही ने मामिशिंगु बियारे यहाँ नारी ये बियों ये सही तो अभी दे काऊ नहीं ने ले मशिंगु मगाऊ नहीं ने ले मशिंगु सुरो दुआ तूले वे बाले सुरो डिब्री मालावी मोवे मकन नहीं आही सही कौन है ही दिने ले मशीन हु मगाऊ नहीं ने ले मशीन हु सुरो तू मगा उसे ना उपमा बीरा रा लोगा मा बाले जरा रखाली जरा दिलुआ ये ले मताओ बाऊं फेले में ये बाऊं बामा ना रा मगाऊ नारी बाले मलो बाऊं तो दो कौन नारी ले दुआ बाद खू मा मलो बियां उसे दिलुओ बेना दों लो यार तो देनो डीबरी ने दुले बाले मशीन ने तो वो आही है तो वो हा गाँव ने ही नेले मशीन हु मगाँव ने ही नेले मशीन हु सुरे का जरो तू बाले सुरो तू गाँव माँ तू वालों गाँव ना मारे ये मतलब है मैं ये ना रे प्यो बारी लब मलाई बो ना लूरो निवाने में गाँव ना सुरे तो कु माँ मलो हु सुई नो अरे लू बाले सुरो लोगा ये चीचे रे की सारी माँ दो तोंग लू यावा सौ बीमारी न्यातो ले बे डिब्री तड़ी माधुरो भले मशीन नहीं ने रो दुरो चिया भारी हो डाली दिशा मरा बिरो सौ शी जागा बलावले आज़ा गा डिब्री ने मशीन आगा दो बा डाली रे दिराए पिन्यावारा माउज़े ने दालू लोएगुआ ना उज़े ने किसी आने रे दाद देना ले बे पिन्यावारा देनु लोएगुआ उसे देनी
ကောင်းပြီဒါဆိုရင်မောမှုတွင်နေဟာတိတုပ္ပတ်ခြင်းနဲ့ဒါရီပရိစောဘယ်လောက်လဲ50နဲ့2ပါးဆန္ဒကပစ္စည်းနေရာမှာနေလိုက်တဲ့အတွက်ယူလို့မရဝိဇိကိစ္စကလည်းဝိဇိကိစ္စစိတ်မှာပဲရှင်တော့သူလည်းမရဒါကြောင့်မလို့စတေသိထေးက2ပါးလျှော့50ကျန်နေဒါပြောတာရေနော်နောက်တစ်ခါဝိရိယသွား วิริยะจะได้ขาจะวิริยะดีเนี่ยดูแลไปถูกๆเว้ยสุไลจิอย่างหิวิริยะติปติวิริยะสระเตยุสวาตอดิบริเตโกปิสิเตยาติวิริยะตัมยุตตกานังนิสินเปะผิดกုံตอธรรมานังมอหมู่ฤณี ปฏิทุบัจฉินตาริปริโสงาเซ่นะปาวิสิกิสสาจินสระเดษ50ปาปิสโยปันเตยารุอาลกาหออะนี่มาจ้ะเนาะซ้อมมาတော့อดุดุเวตาริปริโสงาเซ่นะนี่สระเดษมาပဲเปียงตัวပါတယ်คุณสานะเนี่ยมาပဲเปียงว่าแล้ววิริยะเปียงตัวเนาะวิริยะตัวปิสิเดมาပါတယ်အတွက်သူပิสโยปันပဲมาจินมาดิ ถ้าเกิดยุทธ์ตันตมุฏฐานันโตวิริยะวิริยะนี่ရှင်တော့စိတ်စေတသိက်လျင်ဖြစ်ချောင်းရှိကုန်တော့ရူပနိစ္စตาริปริစေတသာယုတ်ပစ္စယောပန္တရားတို့အာလကောအတိပတိပစ္စေနသာဇာတာတိပတိပစ္စယတတိဖြင့်ပစ္စယောဥပကာရကော ยุติหาติภิภิเสยโอเลปาลีอุปการกโอเลปาลีปาลีตุปาลีဖွင့်တာတာပါภิเสยโอឧបการกโอเจซุปิติကတော့မြန်မာပြန်တာတာပါအမလီเนาะဒါလေးလည်းပြောပြရသေးတယ်ဆိုတော့ဘာမှမသိဖြစ်နေမှာเนาะအဲဒါပါလဲဆိုတော့วิริยะတက်တယ်လို့เนาะวิริยะเนี่ยပါတခုတည်းတည်သွားတာပါပဲเนาะနောက်တစ်ခါစိတ်စိတ်ကြတော့လည်းပဲ စိတ်အားလုံးနဲ့ဆိုင်တယ်သို့တော့ဒီပရိဆိုတော့ဘာစိတ်ပဲယူရမလဲတာရိပရိဇောစိတ်50ပါပဲယူရပါတယ်နော်ဗာလဲတာရိပရိဇောစိတ်50ပါပဲယူရတယ်အဓိပတိထိုက်တဲ့ဇောပဲယူရပါတယ်ဟောစရတိတ်စိတ်ကြတော့သူကဗာလဲဆိုတော့အဲစရတိတ်ကြတော့ဘယ်သူပဲကျင်တယ်ဆိုဝိဇိကိစ္စပဲကျင်ရတော့တယ်ဘာပဲကျင်လဲ သူကစိတ်ဖြစ်နေတော့စေတသိက်မဟုတ်တဲ့အခါကျတော့စေတသိက်မှာထူးကျင်စရာပါလဲမရှိဘူးဝိဇိကိစ္စကတော့ပုံတည်မရတာဆိုတော့သူ့ကိုပါလဲကျင်ရတယ်ဟုတ်ပြီဒါကပါလဲဆိုတော့စိတ်နဲ့ပတ်သက်လို့เนาะကောက်တယ်တယုတ်ဒီပေါ့နောက်ဆုံးပါကျန်လဲဆိုတော့ဝီမန္တာအဓိပတိဝီမန္တာဆိုတော့ပါလဲပညာပညာဆိုတော့ပညာနဲ့လဲရှင်ရမယ်အဓိပတိနဲ့လဲဇောလဲဖြစ်ရမယ် ပါလေပညာနဲ့လဲရှင်ရမယ်ဇောလဲဖြစ်ရမယ်အဓိပတိလဲထိုက်ရမယ်နောက်ဒီလိုယူရမှာပေါ့ယူတဲ့အခါကျတော့ဝိမန္တာဓိပတိကတော့ပညာဉ္စရီစေတသိက်ပါပဲဗျပါလေဝိမန္တာဟုဆိုတော့ပညာဉ္စရီစေတသိက်အဓိပတိတရားဦးပစ္စည်းတရားဒီဝိမန္တာတံပြုတ်တကနာဝိမန္တာနဲ့ရှင်ပဲဖြစ်ကုန်တော့တမ္မာနိစ္စဟောသူကြတော့ဦးဇင်းတို့ကဝိမန္တာနဲ့ရှင်တော့တာရိပတိတိဟိတ်သော ဒွိဟိဇောရီရလည်းရှိတော့တိဟိဇောပဲယူရတိဟိဇောကြမှာအမောဟဆိုတယ်ဗါလဲပညာတက်ပါတာဆိုတော့လေအဲ့တော့ဦးဇင်းတို့ကဒွိဟိဇောရီမယူဘူးနောက်ခါအကုသူကပညာမှာမရှင်အကုသူရီရပါလဲပညာမှာမရှင်တဲ့အတွက်အကုသူရီကိုလည်းယူစရာမလိုဟုတ်ပြီနော်အကုသူရီကိုလည်းမယူအားဘူးဆိုတော့ဦးဇင်းတို့ကအကုသူရီကိုလည်းဖယ်ပလိုက်တော့မယ်အကုသူဇောရီကို ကုသိုလ်ဇောတွေကလည်းပဲညာနတံပယုတ်ဇောကြမှာသာပညာနဲ့ရှင်ပဲညာနဝိပယုတ်ဇောတွေကပညာနဲ့မရှင်ဒါကြောင့်မလို့ဦးဇင်းတို့ကဘာပဲယူရတော့လဲကြည့်တယ်သူကဘာလဲဆိုတော့မဟာကုသိုလ်ညာနတံပယုတ်က၄ပါးမဟာကရိယာညာနတံပယုတ်က၄ပါးဆိုတော့ပေါင်းလိုက်တော့ဘယ်လောက်ရလားမဟာကုသိုလ်မဟာကရိယာညာနတံပယုတ်ကပေါင်းလိုက်တော့၈ပါး နောက်ရှိပါဝိပက်ကဇောမထိုက်မဟာဝိပက်ကညာနာသံပြုတ်တော့ရှိပါတယ်သို့သောဝိပက်ကဇောမထိုက်ဝိပက်ဆိုတဲ့တရားဟာသူကအာမရှိသူကအကျိုးတရားဆိုတဲ့ကုသိုလ်အကုသိုလ်ကြောင့်ဖြစ်လာရတဲ့ဗာလဲအဲ
कुदो आगु दो चाउंडिया जाऊं पिला रे चूड़िया तो देख पिले रे तू माँ बाले आमशी प्यो में सुलिशी नो तू आमशी उसे तू तू गा रहा माँ बदु मी खुनिया ले सुरो साया चाउंडिया पिले कुदो आगु दो मी वीरो माँ तू चूड़िया से बाले पिप बोला आशी आमशी लुचुरा ढाबा रो भया कुरा माँ तुम्हें मी निया อจุริยาอจารย์เนี่ยพี่เนี่ยกูตัวอกุตุหมี่พี่แล้วตัวบาเลยผิดบ่ลายะเดอจุริยาเนี่ยดาผิดตัวตุ้มมาบาเลยอําชีถ้าบ่แล้วเปียกูเรามาตุ้มเนี่ยไอ้มากูเซนโนถ้าบ่แล้วเปียตะชู่อูลีดิอดอดิจีรอดิสุดาลิตรุมาท่อๆกังๆตาตะมี้ดิบาดิไม่ชีดอ เปมาลานี่อ่ะอမျိုးเอ็งนี่มาลานี่อ่ะเด้อบ่น่ะดิโลบ่อမျိုးนี่เอ็งมาบ่แหละลาพี่แล้วณีอ่ะเลยสุลิศีไอ้อูลีนี่อดอรีสุดาอမျိုးเอ็งมาลานี่อ่ะเด้อตรุมาตรุดอกมาอမျိုးเอ็งมามีคูพี่ณีอ่ะตรุมาบ่อาศีบ่อาศีตรุอ่ะนอกเดียวขอจิมาเลยสุดอกเอ็งศี ไอ้ชินไอ้ชินน่ะขอวินชื่อจริงๆมาบ่ตรุมากูเราหมี่คุณเนี่ยล่ะสุตะเหมียวขอผู้อาศิบาบ่วิปัยยะตบัวอะไรได้มาเว้ยถ้าบ่าวอจุริยะตะตะผิดเด้ออ้าไม่ชื่อปรมัตถะตบัวนี่เยตบัวเดียวเนาะล่ะสินษาได้คํามาแล้วเว้ยไอ้หลูบ่โลกอุปมาเนี่ยสินษาจิรู้สิเนาะเนเนตบัวปอกตัวอะไรวิปัตติยะซ้อไม่ไถผู้บ่าวรู้ซ้อไม่ไถเลยสออ้าไม่ชื่อกูเรามากุตุอากุตุอจองเตียจองผิดละอะไรบ่าวแล้วอจุริยะตะตะผิดตอ อจุริยะตะตะนี่เนี่ยก็บาแล้วตุ้มอาสวนเองบาแล้วไม่ใช่ไม่ใช่ได้ด้วยตู้ซ้อได้มาไม่แท้บาแล้วจังไม่รู้มหากุตุญาณตันปยุกก็ลีบามหากริยาญาณตันปยุกก็ลีบาป้องน่ะบลาอย่างแล้วชิบาฮ้อมหากุจะละมหากุมหากุกุตุอ่ะโกบามหากุวิปัคกะโกบากริยาก็โกบาชื่อได้เนี่ยมาวิปัตติซ้อไม่ทัย นักกุตุเนี่ยกริยาเว้ยบาแล้วซ้อไถ่ซ้อไถ่ได้ซื่อတော့แมกุกุตุวากูบาแมกุกริยากูบา16บากุณ16เนี่ย16บาบ่าวเล่นี่26บาลောกุตตระสิกก็10บาลောกุตตระสิกก็10บาဆိုတော့ဘာလဲတော့ဘာလဲ30နဲ့4ပါအဲ့ဒါကိုတိဟိတ်ဆို30 4ပါလို့ခေါ်ပါတယ်ဘာဆိုလဲတိဟိတ်ဆိုတော့အမောဆိုတဲ့ပညာဟိတ်နဲ့ရှင်နေ อ่ะมอสุเรบายเนี่ยရှင်เลยปัญญาให้เนี่ยရှင်เนี่ยด้วย30เอ้ยบาละติให้ซอลูกขอว่าเฮ้ยพี่น้องพ่อพี่บอกแล้วရှင်ล่ะเอ้ยရှင်ပြီးတာเนาะไลค์ไลค์ก้าวๆได้ซะเนาะล่ะเอ้ยโอ้อกุตุริมีอยู่တော့นาပြီးတော့บาละอ่ะให้ดิแหละไม่อยู่တော့ไอ้ปาลุไม่เอา ဘုရားစပါဠိမဟာကုသူမဟာကုသူမှာလဲညာနာဝိပယုတ်ဆိုရင်အာလောဘအဒေါသဟိတ်နှစ်ပါးနဲ့ပဲရှင်မယ်အာမောဟဟိတ်နဲ့ပါလဲမရှင်ဘူးညာနဲ့မရှင်တော့အခုကဝိမန္တဆိုတာပညာဆိုတဲ့ညာနဲ့ရှင်တာဟုတ်ပဲယူရတယ်လीဒါကြောင့်မလို့ပါလဲမဟာကုသူညာနာတံပြုတ်၄ပါးမဟာကရိယာလဲထုတ်တူပဲညာနာတံပြုတ် ပါတူကတော့စန္တရားတွေမတရားတွေဖူတရားတွေဆိုတော့အစင်းမြင့်စန္တရားမတရားတွေဖူတရားတွေဆိုတော့ညာနဲ့ရှင်မှာဖြစ်ဘာနဲ့ရှင်မှာလဲညာနဲ့ရှင်ညာနဲ့ရှင်တဲ့တရားသို့တော့ညာနဲ့ရှင်မယ်လို့ပဲဝိပက်ကြတော့ဇောမထိုက်ပြန်မဲကုဝိပက်ကိုယူလို့ပါလဲမရအောင်အဲ့တော့မဲကုကုသူကကိုပါမဲကုကရိယာကကိုပါဟုတ်တယ်နော်ဘယ်လောက်လဲ 26ရောက်လောကုတ္တရာဆိုတာကတော့ပညာနဲ့အမြဲရှင်တာပေါ့လောကုတ္တရာဆိုတာကတော့ပညာနဲ့မရှင်ဘဲနဲ့ဘယ်ရမလဲเนาะဒါကြောင့်မလို့ရှင်းပါးနဲ့ဘယ်လောက်နဲ့ပေါင်းလဲ26နဲ့ပေါင်းလို့ဘယ်လောက်ဖြစ်သွားလဲ30နဲ့4ပါးဖြစ်သွားအဲ့တော့တိဟိတ်ဇော30 4ပါးလို့ခေါ်ပါတယ်ဒါပဲဦးဇင်းတို့ဝီမန္တဆိုတဲ့အဓိပတိနဲ့ပါလဲရှင်နေနားလားစတတိတ်ကြတော့တဲ့လွယ်လွယ်ပြောရင်တော့ဗျာ အကုသို့မပါတော့အကုသို့မပါတော့တဲ့အတွက်အကုသို့စရတိ 14 ပါးလုံးနဲ့မဆိုင်တော့မ
ပါကုသမှာ38ပါရှင်တယ်သို့တော့ပညာကပစ္စည်းဘက်မှာယူထားလိုက်တော့ပစ္စည်းဘက်မှာမယူတော့ဘူးသုံးဆယ်ရှစ်တည်းကတခုနှုတ်လိုက်တာပါပဲဘာလဲဆိုတော့ပညာကိုနှုတ်လိုက်တဲ့အတွက်စရတိတ်ဘယ်လောက်ရလဲ38ရှင်းလားအေးရှင်းပါတော့ဟုတ်တယ်မလားအဲ့တော့ဘုန်းကြီးပြောတာရှင်းလားအေးရှင်းပါတော့ဟုတ်တယ်နော် ကောင်းပြီအဲ့ဒါဆိုတော့စိတ်ကဘယ်လောက်လဲဟိ38ကသုံးဆယ်ခုံးဟုတ်ပြီနော်ဒါလေးတွေသိထားရင်အဲကျွန်တော်ပညာဝရကြလွယ်သွားပြီနော်ပညာဝရကြရင်လွယ်သွားပြီတန်သမုဋ္ဌာနံထိုဝီမန္တဝီမန္တနှင့်ရှင်သောစိတ်စေတသိက်လျှင်ဖြစ်ကြောင်းရှိကုန်တော့အဲ့ဒီစိတ်စေတသိက်ဆိုတဲ့ပညာဝီမန္တတက်တည်နေရှင်နဲ့ယုတ်တဲ့ဘယ်လိုယုတ်လဲ ตาริปริสิทธิสายุอะไรมามาตาริปริวิมันตสิทธิสายุหลูပြောวิมันตဆိုတာဗာလဲပညာစိတ်စာယုတ်ပညာစိတ်စာယုတ်ဆိုတော့ဘယ်လိုယုတ်ကြီးပေါက်နေမလဲနားလားရှင်းရတော့ဗျာခုနပြောတဲ့ဟိုတွေခုနစာတော့စာမှာဆရာတော်ကြီးဟိုဗာလဲမျက်မှန်ထူထူကြီးနေဗာလဲ ကျော်ပြီးတော့ကြည့်တယ်လို့เจ้าဆရာကြီးတွေပါတယ်အမေပညာရှိလို့ပြောရတာပေါ့เนาะเจ้าဆရာကြီးတွေဆိုတော့เจ้าဆရာကြီးတွေเจ้าဆရာမကြီးတွေလည်းကြည့်လိုက်ရင်ဘယ်လိုနေလဲဟဲ့ရှိန်ဖိန်းသွားတယ်ခင်ဗျာငငယ်ကတော့เจ้าတွေပါတယ်ဟဲ့လားအေးเจ้าကြီးဆရာကြီးတွေဆရာမကြီးတွေရှိရအောင်နော်နော်ပညာရှိတဲ့ယုတ်ကလည်းခက်တင်းတင်းအသွင်ဆောင်လာနည်းနည်းတင်းတယ်ဩနော်နော်လား ได้ชวนเลยไปมาบ่เนี่ยนะล่ะปัญญาอ๋อแม่ๆเจ้าเสียเจ้าเสียนะล่ะแกอุบิยอ่ะแล้วดูซิโนตันตมุฏฐานานันโทวิมันตะบาละวิมันตะเนี่ยရှင်တော့စိတ်စရတိတ်လင်ဖြစ်ចောင်းရှိကုန်တော့ရူပနိသသာရိပတိစိတ္တဇယုပစ္စယပန်တရားတို့အလကောင်းအဓိပတိပစ္စေနအဓိပတိဆိုတဲ့သာသရာဓိပတိပစ္စယတတိဖြင့် ပစ္စယောဥပကာရကောကျေစုပြုသည်ဟောဒီဖြစ်ဦးဇင်းတော်ဟောမပြောသေးဘူးအာရမနာဓိပတိမပြောသေးဘူးခဏထားလိုက်အောင်ပါနော်ဒါဒါပါဓိပတိခေါ်လေသဟာဇာတာဓိပတိသဟာဇာတာဓိပတိမှာအုပ်စု၄စုဖြစ်သွားတာပေါ့ဗျာနော်ဗာလဲ၄စုဖြစ်သွားတယ်၄စုဖြစ်တဲ့အတွက်အဲ့၄စုမှာအတီးတီးပစ္စည်းပစ္စယောဗံကောက်ပုံလေးတွေနည်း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 ပဲဗာလဲခွာသွားပါတယ်အများကြီးလည်းမခွာပါဘူးနော်ဒါကောက်ရလဲခက်သလားဆိုတော့
अधिबरी सही मुहिम युवारा हो ना अधिबरी सही मुहिम युवारा उसे नो आ तो वो जेंट याँ चे माले बे डीता डी डी राशी उसे नो डू डी याँ चे माले बे ठगे उठम्य डे अल संसार ये शीरे लुडी पिप अतें वो ऐसुलेशन ले डीता डी डी राठे जो लोलो डे अतें वो या बाले लोमेडन स्वाये चटे बाले अतें वो री पिल आ रा नहीं गई माले बे नहीं गा मा बाले सुरो उसां ये बिजारे पुगुरी डीता डी शीलेशन बाले अरे नहीं गई अल बाले टूटे चंदलो टूटे बीरो बाले ए बाले सुरो डगे वो टूटे चंदरे नहीं गई वो बाले फिला नहीं ना बे यार ना डीता डी डी शीलेशन बियोरा ले डीता डी डी डगे शी पादल ऐसी आमले जो विमानदा पिन्याद्दा बियोरा ना पिन्याद्दा मो नारा पिन्याद्दा सुरा नारा तू को सिंजे नाइने बाले पिन्या बाले पिन्याद्दा को अरे डरे सिलुसी ना उधर ना अमारी तो मलों मिलो अमारी तो मलों मिलुसी अमाने द्वारे सुरे खाजरो हो प्यासी मु सोंशों मुरी सुरा बाले तो मशीरो अलु पिन्याद्दा मा बालुसी ना उधर ना अमारी म्याई प्यासी सोंशों मुरी या बाले म्याओ म्याओ तो अच्छे को ना रे जो मारी है पियलो में यार रे बाले मारी थी अच्छे को ना रे ने ना रहा ना ने ना वीरिया डगाओ वीरिया डले बे उसे नो ये नाइंगा मार बियो बारो बिया ना वीरिया डग करे चुचु पमने उसे नो शिष्य से बी गाजारो नवादा सुया सुट्टा लाइव दुरो रे चुचोरे बाले सुरे नी मा आ न्यामन्ना पारी लोग ले रहे हों मधी नी मा आ बाले
ညလည်းမနာဆိုပြီးတော့နောက်တိုင်းနေမညမနာလို့လဲဆိုပြီးတော့လောက်တာလဲဝီရိယကခုနဝီရိယတက်မှန်ကန်တော့လည်းပဲဗာဒတ်နဲ့ထိုင်ပညာတက်နဲ့ထိုင်အမားတွေမလို့ဘူးပါလေအရေးကြီးပြန်တာပဲနော်ဒါနေမညမအားလို့တဲ့ခါကျတော့တခါကြီးကျတော့လည်းပဲဦးဇင်းနဲ့ဦးဇင်းကလည်းပဲဦးဇင်းကတချို့ကလည်းအငင်းတန်တယ်လို့ပြောတယ်အငင်းတန်တယ်ဆိုတာလည်းပဲဒီလိုပါဗျာကိုကတော့ဗာလဲဆိုတော့ဟိုတခါကြီးကျတော့လည်းငင်းတ
ဒီလိုလေးညင်းတော့ညင်းမလို့ပဲဘာလဲညင်းတော့ညင်းမလို့ပဲဒါပေမဲ့ဘာဝင်ဆွေးနွေးပြရစီဆိုလို့တာပေါ့နော်အဲ့လိုလေးလောက်တာတင်းသွင်းနေပေါ့တင်းနေမှုမွေလေးနေအဲ့ဒါဟိုတင်းပြတော့တခါကျတော့ဆရာတော်ဘုရားကြီးညူးတယ်ဗျာတချို့ဆရာတော်ဘုရားကြီးတွေကလေညူးတယ်ဆိုတော့တခါတည်းအလုံးလုံးတာတချို့ဆိုလို့ရှိရင်ပေါ့ဒါပါတော့သတင်းစာထဲမှာဒီနေ့ ရာရှိရဒီရောက်နောက်ကမန်လေးဟိုရောက်ဒီရောက်ခါကအကုန်လုံးရန်ကုန်မြို့ထဲမှာလည်းပဲတနေ့တည်းကိုသွားလိုက်တာလေနေရာများစွာသွားပြီးတော့ဗာလဲဆိုတော့အလုတ်လုတ်တဲ့ဆိုတော့နေမအားညမနာအလုတ်လုတ်တယ်ဆိုတာပေါ်လွင်တာပေါ့နော်ပေါ်လွင်တာပေါ့ဟာဟိုလည်းရောက်သွားဒီလည်းရောက်သွားဟိုလည်းလူကြီးတယောက်ကလေအများကြီးရောက်သွားပြီးလုံတော့တချို့ဆရာတော်ကြီးတွေကဖတ်လိုက်တဲ့ဆိုတာဗာလဲဆိုတော့တော်တော်အလုတ်လုတ်တဲ
ตะเกะเอลุไถ้ซ้องอ่ะลูรีสุดากากายอ้าเนี่ยลงมาบ่ฮู้เนาะล่ะบาเลกายอ้าเนี่ยลงมาบ่ฮู้เปียบาอ้าเนี่ยลงมาเลยญาณอ้าเนี่ยลงมาเสียรอเปญญีเนี่ยเปญญีน่ะเว้ยนะอุตส่าห์รอดา အဲ့ဒါရှင်ပြလောက်လုံးလုံးမှာပဲလုံးလုံးမှာတုတ်တက်မာရီပါရီပေါ့နော်ဆရာတို့ရဲ့ရပြောရတယ်ပြောရတယ်ဒါပေမဲ့ဟိုဆရာတို့ဤဒီနေကြတော့လေခုနလို့ပေါ့နော်ဘာပဲဖြစ်ပေါ့အရန်ကျင်းလို့လည်းမကောင်းဘူးပေါ့နော်ဒါပဲပြောဆရာတို့သူတို့အဆင့်ဆိုတာကထိတ်ပိန်ကောင်းဆောင်နေဆိုတာကတလောက်လျှောက်ပြီးတော့သွားလာပြီးတော့ဟိုတင်းလုံနေရင်ကာယ အလုတ်သမားဖြစ်နေတော့မှာပေါ့ဘာလဲဆိုတော့အဲ့ဒီအဆင့်ဟာညာနာပါလဲအလုတ်သမားဖြစ်ရမှာဒစီရှင်တွေချမှာပါလीဟာဘယ်ဟုတ်မလဲတဲ့မသွားလို့ရှိရင်မသိနိုင်ဘူးလीတဲ့သွားမှသိမှာသွားကြည့်မှသိမှာဆိုတော့ပညာရှိများဟာသွားကြည့်မှသိရမလားနားရပါလေအခုကဘယ်ကိစ္စဘာလဲဆိုတော့တိုင်ကန်လက်လေတာနဲ့စနဲနာတာနဲ့မတူဘူးညာ စနေနာရာကအတိချာတိရအတိချာနော်အဲ့ဒါတိုင်ကန်လက်လေတဲ့အခါကျတော့ဘာတွေပြတာလဲဖော်ရှိုးတွေပြတာလဲရဲ့အဲ့ဒါတွေများတယ်အဲ့ဒါကျတော့လူကြီးတွေကလည်းအဲ့ဒါကိုဖော်ရှိုးပဲသဘောကျပုံရတယ်ဆိုတော့ငါတို့ယူသေးတယ်ငါတို့လေးစားတယ်ငါတို့ဘာလဲဒီလိုနော်အဲ့ဒါဆိုတဲ့အနေနဲ့ဒီလိုအဲ့လိုကြိုက်လာတော့မသိဘူးအဲ့ဒါနော်အဲ့ဒါလည်းပြတော့အဲ့ဒါပဲမြင်ရတာဗောတိုင်ကန်လက်လေတဲ့အခါကျတော့
ตัวเยอะกว่าเปียตั้วยัดแค่จังกว่าตับบ่ไม่รู้ล่ะตรุตะราบลาบี้นี่อยู่เลยสีมันเก้งฉะนะบะยานี่เบลาสุยบลาบี้อ่ะมั้ยบลาบี้อ่ะมั้ยสุตั้วยัดถ่ายไล่มาบ่เนาะล่ะอธีสิทธิ์ตั้วพี่တော့บาเลยตั้วฉี่ไล่ลงเลยยะเด้ตรุเยบาเลยสุดแล้วโหดิบ่ตองฉี่ได้ปกโกนี่หลุพี่တော့บาเลยอธีสิทธิ์สิยินตองแก่ลงเลยยะล่ะเว้ยโหดิผิดตาบ่เนาะล่ะ ကဲမီနေတော့ပို့ပြီးတော့တောင်းသွားစီရပါလေမလို့ညာနော်အမှန်တိုင်းသိရမှာတကယ်ရီရဲ့အရှင်ပေါ့နော်အဲ့ဒါကိုသိဖို့ကတော့အဲ့ဒါဆရာတော်ကြီးတွေကတော့အဲ့လိုပေါ့နော်သဘောကျအော်အဲ့လိုအရင်ရှောက်သွားတာပေါ့နော်ဒါသဘောကျပြီးတော့ပြောတော့ဦးဇင်းကအပေါ်တဲ့အဆောက်အုံနဲ့ပါလေအခြေခံအဆောက်အဲအပေါ်တဲ့အဆောက်အုံ คุณน่ะอบอดะอสอกหัวคุณน่ะหลุบไปเลยชอกตัวนี่อ่ะบาดิบ่โหนอดาเลยเว้ยไอ้หลุบบ่เปียบาเลยสรอกตะเกเรคุณน่ะหลุบบ่เนาะตะกะเรอลุกกูตะเกตื่นเจออ๋อมั่นกันอ๋อเนาะบาเลยขี้ย่องลุบมาสรุชิยเนาะคุณน่ะเปียวเดบาตักกะเลยญัญปัญญาดับบาเลปามาเว้ยเปียเลยอลุลุบเดสรเดปုံปองชอกตัวปะนี่เนาะเล วิริยะแต่ปิ้นถ่านได้รู้တော့ပါလေပြောလို့တော့ရတယ်ဒါပေမဲ့ခုနပြောသလိုအကျိုးတစ်လောက်ကြီးပါလေမများလာဘူး
အဲ့ဒါတွေကတော့ဘာလဲဆိုတော့ဦးဇင်းတို့ရဲ့ဒီအဓိပတိတက်တွေဟာအကုန်လုံးကိုဘာလဲဆိုတော့မြတ်မြတ်တတ်တာအကုန်လုံးကိုဘာလဲအဲအသုံးချသွားရင်အသုံးချနိုင်တယ်လို့ပေါ့နော်အဲ့ဒီရဲ့ယူကြည်စုတွေကမိမိတို့ရဲ့လူတိုင်းလူတိုင်းအစ္စတတ္တန္တမှာဒီတက်တွေသာတည်ရှိရင်အဲ့ဒီတက်တွေကမိမိတို့ဘဝမြင့်သောဘာလဲသူကမြောက်တင်ပြီးမှာနားလားကိုယ်ဘဝမြင့်မြင့်တက်လာအောင်ဘယ်သူကမြောက်ပြီးမှာ
ကိုကိုယ်တိုင်းမှာပဲပါလဲရှိတယ်ကိုမြောက်ပြင်တလောက်ပါလဲကိုဘွားမြောက်တက်မယ်ကိုမြင့်ကျင်တလောက်ကိုပါလဲမြင့်လို့ရတယ်မြင့်ရင်ကိုယ့်ရဲ့အစွမ်းတတ္တိတကူတွေဟာလည်းပဲကိုယ့်ရင်ထဲမှာကိုယ့်အစ္စတ္တမှာပဲပါလဲရှိနေတယ်အဲ့ဒီတကူတွေမထည့်သွင်းမရင်တော့ပါလဲမရှိဘူးဗျထည့်သွင်းမနိုင်တလောက်ကိုပါကို့မှာပါလဲဒီစွမ်းရင်တတ္တိတွေရှိလာမှာအဲ့လိုရှိတဲ့ဥစ္စာကိုမတိပဲနေလူတ
बाले आगूजी जा रहे ना रा मैंने ये बोल दूँ भैया ले भैया बाद गुजी रे भैया सुनिए अरे उस आओ बाले ए तो अभी रे खुदे पीछे जा रहे ली कोगे जिंजा रे बुजो जिंजा रे तो केरो मैं सा भैया ले भावे बोले सुरो अट्टा ही अट्टा नौ ना ठोवे गागा लंच यू में न्यूना गागा ငါလမ်းညွန်သူတက်တက်တာဖြစ်တယ်ငါလမ်းညွန်တဲ့အတိုင်းမင်းတို့လုံမှာမင်းတို့ဘဝပါလဲအဲ့ဒီရှိလာမသိဒီရှိလာမယ်ဘာလဲမဟိတိတကူရှိလာမယ်ငါကတကူထည့်ပေးလို့လဲပါလဲမရဘူးမြတ်စွာဘုရားဦးဇင်းတို့ဘုရားကဒါလဲထည့်မပေးဘူးဆူတောင်းနေလို့လဲပါလဲမရဘူးဆူတောင်းစာရင်ငါစီမှာလာညွန်နေလို့လဲငါဆူပေးနိုင်တာလဲမရှိဘူးနော်ဒါကိုယ်တိုင်ရှောက်မှာပဲပါလဲကိုရောက်မှာပဲဆိုတဲ့အနေနဲ့မြတ်စွာဘ
नारा डावे न्यूज़ जा रहा फिर बारे के काम आयु जा रहे नारा तीनी रो डलाव ने बैखना ये था बाव में नारा डिबरी तड़िली नैने रो ये मिला डिबरी तड़िली नैने लामिया मिया होय लाई नाड़े छे माथा जो जा दे रहा नारा बुद्धा दादन्ना सीरा देखेदु बुद्धा दादन्ना सीरा देखेदु बुद्धा दादन्ना सीरा देखेदु दा